အားလုံးကသူ့အလုံးနဲ့သူလောက်တာမှန်ပေးမဲ့လို့ပေါင်းနေတဲ့အတွက်ဘာလို့စင်ခွက်လို့ရလားစင်တို့ထိလေမာလို့ကဒါပထဝီပြောတာလေအဲ့ထိလို့ရတဲ့ကလေးကပထဝီမှာဘာပါနေလဲတေဇောအာဘောဝါယောမပါဘူးလားပါတာပဲဒါအာဘောကဒါတေဇောကဒါဝါယောကခွက်လို့မရတော့အောင်ကိုကက်နေတာဟာရုပ်ရဲ့ရုပ်ကလေးရဲ့လက္ခဏာပဲအဲ့လိုစင်တို့အရန်ခက်တယ်ရုပ်တစ်ခုကြည့်တယ်ဟာဒါဘာရုပ်ပဲဒါကဘလိုလေးဒါလေးဘာလေးခွဲလို့မရဘူးဒါကြောင့်မို့ဒီခုသိပ္ပံဉာဏ်ရှင်တို့ကအနုမြူကိုပြောတယ်အနုမြူကတကယ်သေးတယ်မြင်ရလားဒါပေမဲ့ဦးဇင်းတို့ဗုဒ္ဓစာပေမှာရှိတယ်အနုမြူထက်သေးတဲ့မြူရတနမြူပရမနုမြူဆိုတာရှိသေးတယ်ဒီအနုမြူတစ်ခုဖြစ်ဖို့အတွက်ရတနမြူ38စပေါင်းထားအနုမြူလေးတစ်ခုဖြစ်ဖို့အတွက်ရတနမြူတစ်ခုဖြစ်ဖို့အတွက်ပရမနုမြူခေါ်တဲ့အရာလေးက38စပေါင်းပါတယ်မလို့လေစဉ်းစားကြည့်ဘလောက်သိသလဲဆိုတာဒါမှမဟုတ်ခွဲခြားလို့ရမရဘူးဒါပေမဲ့ရုပ်ကတော့ရှိနေစဲပါပဲအဲ့ဒါလေးတွေပေါင်းတာများရင်ဦးဇင်းတို့ရုပ်ကိုကြီးဖြစ်လာတာပြောမှဒီမှာခေါ်လို့မရဘူးမရတော့အောင်ကိုကတ်စေတာကပါလေကတ်နေတာကတ်တာကအာဘောခွဲထုတ်လို့မရတာကတော်ကြည်ကြဦးဇင်းတို့ရုပ်မှာရှိရမလားအရေးရှိတယ်လေဒီအရေးကတကူလည်းမဟုတ်ဘူးအဲ့အကြောင်းကပါမလားအကြောင်းကပါလေဝန်နာဝန်အကြောင်းကဝန်နာမလားပြီးတော့ဝန်နာကန္တာဝဒဩဇာကိုရဲ့လက်ကိုရက်ကြည့်လိုက်အဲ့မှာဩဇာရတာရှိမရှိရှိတယ်ဘယ်လိုနေလဲထားတယ်တရားမှာဒါဆိုရင်တော့ကျင်းကားပြီးပြီးအဲ့မှာဥစ္စာဒီတဲ့ကြည့်ခွဲလို့ရမရဘူးဘယ်ဟာပထဝီဘယ်ဟာတေဇောဘယ်ဟာအာဘောဘယ်ဟာဝါယောဘယ်ဟာရူပဘယ်ဟာကန္တာပြောလို့မရဘူးသူတို့ရှစ်ခုစလုံးပေါင်းပြီးလုပ်နေတာကိုသူရဲ့လက္ခဏာပါလေဒါဟာဟိုဒီခွဲလို့မရဘူးလေဟုတ်တယ်မလားဒါကြောင့်မို့ရုပ်ကလပ်ကိုကြည့်တဲ့နေရာမှာဘယ်လိုစစ်ရှိတယ်လဲဆိုသိကျင်တယ်ဆိုရင်ရုပ်ကိုဖြစ်စေတဲ့အကြောင်းကရုပ်ကိုဖြစ်စေတဲ့အကြောင်းကကံစေကုဒုအဲ့ဒါရုပ်ကိုဖြစ်စေတာဒီမို့တစ်ခါလုံးလုံးချာသွားတာကိုတနေ့တွေပြီးတော့ပါတယ်တနေ့နာအင်္ဂါဘုရဝကြာတာပဲတောက်ကြပြီးတော့နားလိုက်တဲ့ဒီရဲ့နောက်တစ်နေ့တွေဆိုတော့အစ်စ်ပြန်ဖြစ်သွားတော့မေးသွားတာပေါ့ကံကိုဖြစ်စေတဲ့အကြောင်းက၄ခုအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ရုပ်တွေကလာမှာရုပ်ကလစီးတွေကတွက်နေပြီလာမှာကံမဇကလကိုစီအဲ့ဒီလိုမှတ်တဲ့နေရာမှာခွဲလို့မရတဲ့ရုပ်၈ခုကိုပုံသေးမှတ်ထားလိုက်ပါအပုံသေးမှတ်ထားလိုက်ဘယ်နှခုရတာလဲ၈ခုအဲ့ဒီ၈ခုကိုဦးဇင်းဘာပေါင်းလဲဆိုတာပြီးရင်လွယ်သွားပြီသူကဒါတာကားဆိုရင်30ဒါတာဆိုတာ30ကားဆိုတာမြောက်10ခုမြောက်ရှိတာအဲ့ဆို10ခုရှိပြီးသားမှာ10ခုရှိပြီးသား10ခုဆိုဘယ်နှခုကျန်အဲ့မှာသူ့နာမည်ပေးပြီးသား10ခုဆိုရင်ဘယ်နှခုဖြစ်သွားလဲ9ခုဖြစ်သွားပြီ10ခုကသေးနေလားရှင်းနေလားရှင်းနေပါပါမယ်အဲ့ဆိုလုံးလေး10ခုဒါတာကားအဲ့ဒီ10ခုက10ခုမြောက်တဲ့10ခုကပါလေအဝိနေဘောကအဲ့ဒါသိနေလို့ရလားမရပါဘူးအဲ့ဆိုရင်စီဝိတာထည့်လိုက်တော့9ခု10ခုမြောက်အောင်ပါလေ10ခုဒါကြောင့်မို့သူ့နာမည်ပြ10ခုဒါတာကာကလဆိုပါလေရုပ်အစုပြောတာ10ခုမြောက်ရှိတဲ့ရုပ်အစုက10ခုရှိပါတယ်လို့သူပြောတာအဲ့ဆိုရင်10ခုရပြီသားလေသူနာမည်ပဲမှတ်တော့10ခုဒါတာကာကလဆိုတော့ဒါမှမတန်းဆိုပြီးသားပဲ10ခုအားဖိုင်လေဖိုင်လေမကြည့်ပဲနဲ့ရမ်းပြောလို့ရတယ်အာဝိနိဘောကရောရှင်းပါသိနေလားရှင်းနေဆိုရင်ဒီလိုကနာမည်တက်တာပါလေ10ခုထပ်ချလိုက်10ခုအဲ့ဆိုရင်ဒီစီမှာဥစဉ်ဒီမှာဘယ်နှခုရှိလဲ10ခုရှိတယ်ကိုမှာပါနေတဲ့ရုပ်ဘယ်နှခုရှိမှန်းမသိခဲ့ဘူးသူကတာတော့ပြောတော့ဒီအလုံးမသိဘူးအလုံးရတကယ်ကိုပထဝီဓာတ်အရန်ကောင်းသွားလို့အလုံးနဲ့ဖြစ်လာတာအထက်မှာဂျယ်လီလေးတွေပါရှိသေးတယ်ဒါတစ်မျိုးထားလိုက်ပါခဏလေးအဲ့မှာခုပြောတာပါလေ
စကုဒါတာကဒီမှာမြင်ဖို့အတွက်သူအလုံးလုံးပါဒီမှာပတာရာယုတ်ရှိတယ်အဲ့ဒီပတာရာယုတ်လေးကသိနေလို့မရဘူးဒါမဲ့ရှင်ယုံနဲ့မြင်လားဆိုတော့မမြင်ဘူးလေဥစ္စာဒီမှာအသားရှင်နေဘူးလားမျက်စိပိတ်ပြီးတော့ကြည့်မြင်လားမမြင်ဘူးဒါကြောင့်စကုကမြင်အောင်သူကခေါင်းဆောင်ပါပါလေဥစ္စာအိန္ဒိယပစ္စည်းချက်မလားအိန္ဒိယပစ္စည်းရပါတယ်အိန္ဒိယပစ္စည်းရောဒီsecondary and secondary ညာပါဗျာကံပြည့်တဲ့ကံစားဓမ္မနဲ့အိန္ဒိယပစ္စည်းနာပစ္စည်းအဲ့မှာအိန္ဒိယပစ္စည်းရဲ့ဒီဘက်ကိုပြောတဲ့နေရာမှာစကုအိန္ဒိယဒါဆိုရင်အခုစကုဒါသာကကလမ်မှာဘာကခေါင်းဆောင်လဲဒါဆိုရင်စကုကဒီလုံးလုံးပါပဲစကုရဲ့ခေါင်းဆောင်ဆိုရင်သူ့ရဲ့နောက်လိုက်ကဘယ်နှယောက်အဲ့ဆိုရင်သူ့အလုပ်ကိုသူလုပ်ရမယ်ဇီဝိတာကမျက်စိသိသွားလို့မရဘူးအဲ့ဆိုရင်ဦးဇင်းတို့ပတာရာယုတ်လေးတည်နေအောင်ပထဝီမလို့လားအာဘောဝါရောတေရောပြီးတော့ဦးဇင်းပတာရာယုတ်မှာတချို့ကမျက်စံရမမှန်ဘူးတချို့ကအဖြူရှိတယ်တချို့ကအနက်ရှိတယ်တချို့ကအကြောင်းစုံတယ်လေအဲ့ဒါပါလေကန္တာတော့ပုံမှုပြီးပေါ့ဒါမှသူ့မှာရှိမှာပဲလေကန္တာရတဩဇာရှိလို့ပဲသူကဖြစ်နေတာဒါဆိုရင်ဒီမျက်စိတစ်ခုမှာပတာရာယုတ်ကိုခေါင်းဆောင်လုပ်နေတာပါလေစကုပဲအဲ့စကုမှုံသွားတာနဲ့ဇီဝိတအသက်ဘလောက်ပဲရှင်းနေလို့စေမျက်စိကမှုံလာတယ်အဲ့ဒါစကုဒါတာကလတ်ပဲကြားမယ်နော်သူ့နောက်လိုက်ကဘယ်နှယောက်9ယောက်နော်အာဝိနိဘောကယော10ပါးဇီဝိတယော9ပါးဘာတဲ့စကုတဲ့စကုဒါတာကလတ်ဒါဆိုရင်မျက်စိတစ်ခုမှာတစ်ခုလုံးပြောတာမဟုတ်သေးဘူးနော်ပတာရာယုတ်မှာခေါင်းဆောင်မှာစကုအဲ့ဒါသူနောက်လိုက်ကအသက်ရှင်နေတဲ့ဓာလေးကိုဓာလေးပြတ်သွားရင်အဲ့ဒီမှာရှင်နေတဲ့အသက်သေးတော့မြင်သေးလားအဲ့ဟွာလေးဦးပတာရာယုတ်လေးကချစ်လိုက်ရင်မမြင်တော့ဘူးမျက်လုံးကမ်းသွားလားမကမ်းဘူးဒါမျက်လုံးဒီလိုကြီးပေါက်သွားရုံနဲ့မမြင်ဘူးဆိုတာမဟုတ်ဘူးဗျာဒါဒီမှာရှိနေတဲ့အသက်သေးတော့ဟုတ်တာပေါ့ခုမှလည်းအသက်ရှိတယ်ဒါကြောင့်တစ်ကိုယ်လုံးကဇီဝိတာဆိုတဲ့အသက်ကရှိဖို့ရှိတယ်ရုပ်သက်ရှိလို့ဦးဇင်းတို့ကသိမသွားတာနာမ်သက်ရှိလို့ရှင်သန်လို့ရတာကြားမနော်အဲ့ဆိုစကုပြီးရင်ပါလားမလဲသောတာဂါဇေဝကာယငါးခုကိုတန်းစီတာပြောအဲ့ဆိုစကုဒါတကသောတာဒါတကဂါနာဒါတကဇေဝဒါတကကာယဒါတကအဲ့ဆိုရင်သောတာဒါတကသောတာမှာလည်းစကုရှိတယ်သောတာမှာစကုကသူကသောတာကခေါင်းဆောင်ဒါပြောတာမဟုတ်တော့ဒါပါလေနားပါနေရွက်ဟုတ်တယ်မလားနားကိုရွက်ထားတာတော်လေးပုံရတယ်အဲ့ဒါနားရွက်ခေါ်တယ်နားမဟုတ်ဘူးနားဘာမှလည်းအထဲမှာနားစီအဲ့ဒါနားအဲ့ဒီနားမှာခေါင်းဆောင်ကသောတာပဲအဲ့ဒီနားကိုထောက်ပံ့နေတဲ့ဇီဝိတာသေသွားရင်အဲ့ဒီနားကမကြားတော့ဘူးဇီဝိတာသေလို့မရဘူးဒါပေမဲ့အဝိနိဘောကရောတော့ရှိနေမှာပဲဥစ္စာတို့ဒီမှာကြည့်လိုက်အဲ့မှာရုပ်သက်ရှိတယ်ဒါပေမဲ့အဝိနိဘောရှစ်ပါမရှိဘူးလားရုပ်သေသွားလို့မရဘူးရုပ်သေသွားရင်အလုံးဟုတ်ပြီရုပ်ကမသေးပါဘူးတဲ့သူ့ကိုခေါင်းဆောင်လုပ်နေတဲ့သောတာမရှိတော့ရင်လည်းပဲမကြားပြန်တော့ဘူးဗျဒါကြောင့်သူ့ကိုရှင်သန်လုပ်ပေးရတယ်သိမသွားအောင်ထိန်းပေးရတယ်ဒါကြောင့်နားကိုသိမဆိုးကြနဲ့နားကိုဆိုးတာများမှာဖြစ်တယ်နားပင်းနေဆိုပါလေဘာသေးသွားတပိချာပတာရာယုတ်ပြည့်စည်သွားရင်ခေါင်းဆောင်ကိုတတ်ပြလိုက်ရင်နောက်လိုက်တော့လို့မရဦးဇင်းတို့နိုင်ငံတခုမှာသမတသေးသွားနောက်ထပ်သမတတက်လို့ရတယ်ဦးဇင်းတို့မျက်စိမှာပတာရာပြည့်စည်သွားနောက်ထပ်ပတာရာမရဘူးပြောမှမလို့နောက်ထပ်နေလို့သွားတတ်မယ်လို့ဘယ်လိုပေးမှာပေးမယ်ဆိုရင်ပုံပြလုံးမကောင်းပုံနေပြီးထုတ်ပြီးတော့နောက်ထပ်တစ်လုံးတက်လို့ရတာမရမလုံးနဲ့လေဒါကြောင့်မို့သူတို့ရှင်သန်နေအောင်ကိုကထိန်းပြရတယ်အဲ့ဒါဆိုရင်စကုသောတာဂါနာစေဝါကာယအဲ့ဒီ၅ပါးကကံမစပဲကံကြောင့်ဖြစ်တာနော်ကံကြောင့်ပြောမှာကွာမျက်လုံးကြီးထုတ်ပြီးတော့နောက်ထပ်အသစ်တက်လို့ရတယ်အဲ့အသစ်တက်တဲ့ချိန်မှာဇီဝိတာသေနေလားမသေဘူးဇီဝိတာရုပ်ကသေသွားရင်နှလုံးတက်လည်းသေမှာပဲနှလုံးတက်လို့မရဘူးနှလုံးအတူတက်တာဥစ္စာမြန်မာနိုင်ငံသမ္မတကြီးကနှလုံးအတူနဲ့ပြောတယ်တတိထားမိတာ
ကြာဖို့ရမှာစက်တလာလားစက်နှလုံးဒါကြောင့်တစ်ခါကျမေးတယ်လေဦးစင်းတွေ့ဘူးတယ်တောင်းကလာတခါတရားသူကတစ်ခါကျရင်ခမင်းစားဖို့တော့မေးတတ်တာဘာလို့ဆိုတော့သူကနှလုံးအစင်မဟုတ်တော့ဘူးလေသေမသွားအောင်ထိမ့်ပေးတာမသေဘူးပြောမှာပေါ့ဟာနှလုံးထိုးလိုက်တော့သေရောပေါ့မဟုတ်ဘူးဇီဝိတာရုပ်မသေခင်အသက်ပြန်ဆက်ပြရတယ်ဇီဝိတာရုပ်သေသွားရင်တော့မရတော့ဘူးမသေခင်ဆက်ပြီးလို့ဘာဖြစ်လဲအသက်ပြန်ရှင်တာဒါပေမဲ့ပုံမှန်တိုင်းအလုပ်မလုပ်ဘူးပုံမှန်လို့မဟုတ်တော့ဘူးအဲ့ဒါကြောင့်တတိထားကိုယ်မှရှိနေတဲ့ကံကပေးလိုက်တဲ့ရုပ်ကိုမဖြစ်စီလိုက်ပါနဲ့လောကမှာရှိတဲ့ရုပ်နဲ့ကံကပေးတဲ့ရုပ်နှစ်ခုသွားတဲ့နေရာမှာကံပေးတဲ့ရုပ်ကရှုံးမှာပဲတော့ကပေါ်နေမှာလားဂိမ်းဆိုတဲ့ပေါ်အကုန်ပေါ်နားတဲ့ထုတ်တဲ့အဲ့ဒါပါလေလူတွေထွင်ထားတဲ့အာဝိနိဘောဂရုပ်၈ပါအဲ့မှာအသက်ပါလားအသက်သိခံပါလားအသက်မသေးတဲ့ဟာဦးစင်ဘာလို့သုံးပါလဲမသုံးနဲ့မဟုတ်ဘူးလေသုံးပါဒါပေမဲ့အသက်ရှိတာကိုမတတ်ပြပါနဲ့အသက်ရှိတာဦးစင်တို့နောက်ထပ်ရှင်ဖို့ဆိုတာမလွယ်ဘူးအသက်မရှိတာအချိန်မျိုးပဲလို့ရတယ်အသက်ရှိတဲ့ဟာကိုတတ်ပြလိုက်နောက်ထပ်အစားထိုးလို့မရဘူးအဲ့ဒါဘာကြောင့်လဲကံစားရောကံမဇာကံကြောင့်ဖြစ်တဲ့ယောအဲ့မှာကြည့်လိုက်စကုတ္တကဏ္ဍဇေဝကာယမှာဇီဝိတာတွေမပါဘူးတကယ်ဆိုဇီဝိတာတစ်လုံးပြီးပေါ့ရလားဆိုတော့မရဘူးသူကဇီဝိတာအသက်ကတော်တော်ထူးဆန်းတယ်ဗျမျက်စိမှာရှိတဲ့အသက်ကမျက်စိအလုပ်ပဲလုပ်တယ်နားလို့သူမလုပ်နားမှာရှိတဲ့အသက်ကနားလို့ပဲလုပ်တယ်တောတာပြည့်စည်သွားလဲသူကရှင်းနေမှာပဲသိလို့မရဘူးဒါကြောင့်နားရပုံမသွားတာလေဒါကြောင့်ဂါနာမှာလည်းဒီတိုင်းပဲအနတ်မရရင်သူကိစ္စမျိုးအနတ်ရတာဘယ်လိုလုပ်လဲကဏ္ဍပဒနာရဲ့လုပ်လေသူလုံးမဟုတ်ဘူးဒါကြီးပုံမသွားအောင်ထိမ့်မှာကသူ့အလုပ်ကိုသူလုံးမှာပဲဒါကြီးပြောကြမသွားအောင်လုံးမှာကပါလေပထဝီအဘောဒီဆိုတဲ့အလုပ်လေသူ့လုပ်ကိုသူလုပ်ပြီးမဲ့သေသွားရင်အလုပ်မလုပ်တဲ့အတွက်ဦးဇင်းတို့ဆုံးရှုံးတာပေါ့ဒါကြောင့်စကုသောတာကာနာဇေဝကာယအဲ့ဒီ၅ပါးလည်းပဲကံစားပဲရှိတာကကိုပြီးတော့ကာယပြီးရင်ပါလေအဋ္ဌိဘာဝပုံပေါ်ပါယောက်ျားမိန်းမဟာဖန်တီးထားတာမဟုတ်ဘူးဗျခွဲစိတ်ထားတာမဟုတ်ဘူးကံကပေးထားတာအဲ့ဒီမှာဦးဇင်းတို့အရင်ကလည်းပြောပြီးပြီခွဲစိတ်လို့ယောက်ျားဖြစ်တာကိုယောက်ျားလို့မဟုတ်ဘူးဘာဝယောက်ကကံကြောင့်ဖြစ်တာမိန်းမကမိန်းမပုံစံပဲအပြောအဆိုးအသွားအလာအလုပ်အကိုင်းအစားအတော့ကိုအားလုံးကမိန်းမပုံစံပဲတချို့မိန်းမကနေပဲယောက်ျားစိတ်ပုံလောက်တာယောက်ျားအစစ်ပုံစံမျိုးလုံးဝမရနိုင်ဘူးအဲ့ဒါဘာကြောင့်လဲဘာဝရုပ်ကြောင့်အဋ္ဌိကပ္ပအဋ္ဌပုဒ္ဒဆိုရှိတယ်သူ့ဘာဝကိုကြော်လွန်ပြီးလုပ်လို့မရတာပါလေကံကပေးထားလို့ယောက်ျားလည်းဒီတိုင်းပဲယောက်ျားကဘလောက်ပဲနွဲ့မိန်းမနဲ့တူလားမိန်းမကြည့်ယောက်ျားနွဲ့တာလောက်ကြည့်ရဆိုတာမရှိဘူးဘာရင်မှန်းကိုဒါပေမဲ့ तू စိတ်ပေါက်တာပဲလေစိတ်နဲ့ကံနဲ့တူမှမလို့ तू ကအရင်ကကျူးလွန်ခဲ့တဲ့ကံကြောင့်ဒီဘောမှာရတာလေရတော့ဘာဖြစ်လဲစိတ်ကတော့ကိုယ်စိတ်ပေါက်နေတာပဲဒါပေမဲ့ကြည့်ရတော်ဆိုးတယ်မလားကြည့်ဘူးမှာပါဘလို့မှန်းမသိဘူးမိန်းမလည်းဒီတိုင်းပဲမိန်းမယောက်ျားရောင်ဆောင်နေတယ်ဘာမှမသိဒါပေမဲ့မရဘူးအဲ့ဒါကကံကပေးထားတာအဲ့တော့ဗာလဲအဋ္ဌိဘာဝပုံဘာဝသူလည်းဒါသကမှလား30ပဲဒါကြောင့်မို့ကိုအပိမှတ်ထားလိုက်အဝိနိဘောကရော၈ပါးကအသက်ရှင်သန်ရမယ်အဲ့ဒါကိုဦးဇင်းတို့ခန္ဓာကိုယ်ကတ်လို့ရတာနော်ဦးဇင်းတို့ခန္ဓာကိုယ်ရှင်ရတာမရှင်ရတာရှိတယ်ဗာလေ7သွားပြီးရင်လက်သက်ခြေသက်သူတို့ကအသက်မရှိဘူးဒါကြောင့်ကြိုက်တော့ကြိုက်လက်သက်ကြိုက်လို့ order ရှိလားလက်သက်ကြိုးပြီးမှသားလေးတော့ကြိုက်မှအီးလို့ဖြစ်တာလေလက်သက်ကြိုက်လို့ order ဆိုတာထုံးစံမရှိဘူးစမင်းရောတိကန်ညချလိုက်ဘာပြောလဲဘာပြောဘူးဒါကြောင့်သူတို့ကအသက်မရှိဘူးဒါပေမဲ့တာသားရုံးနဲ့တော့သွားမှကတ်တယ်ကတ်ပြီးဆိုရင်တော့အသက်ရှိတယ်ရှိမရှိပုတ်ကြည့်လေဘယ်လိုနေလဲနာဟောအသက်ရှိလို့နာဟာအသက်ကိုမတတ်နဲ့ဒါကြောင့်မို့အဋ္ဌိဘာဝပုံဘာဝသူလည်းဒါသတာပဲသူလည်းစကုပဲစကုသောတာကာနာဇေဝကာယအဋ္ဌိပုရိသပုံဘာဆိုပုရိသပြောတာဘယ်နှခုရှိသွားလဲမြင်လိုက်လားခုနကဦးရဲ့ရှိသေးတာမြင်ပြီးရင်လည်းဒူတယ်ပြီးတော့ဟရိယဒါသကဟရိယဆိုတာက
နှလုံးသားအဲ့ဒါတော့အသက်ရှိတယ်ပြောစရာမလိုတော့ပါဘူးဟုတ်တယ်မလားသူလဲဓာတ်ကပဲသူကခေါင်းဆောင်ပါလေနှလုံးကခေါင်းဆောင်အသက်ကနောက်လိုက်ပထဝီအာဘောတေဇောဝါယောဆိုတဲ့အစုကသူလဲနောက်လိုက်ပဲပြီးရင်ဇေဝိတာနဝကပြောင်းရမှာလားနဝဆိုတာကိုကားဆိုတာရှိတာကိုခုမြောက်ကပါလေဇီဝိတာရှစ်ခုကပါလေအာဝိနိဘောကဒါဆိုရင်လွယ်လွယ်လေးပဲကမ္မဇကလတ်ဟိုစီရှိရဲ့မျက်စိနားနှာခေါင်းရှားကိုယ်ယောက်ျားမိန်းမနှလုံးသားအသက်အဲ့ဒါကံကပေးတာအဲ့ဒါလုံးဝကြောင်းလို့မရဘူးအဲ့ဒီမှာမျက်စိဆိုပေမဲ့မျက်စိက10ခုနော်သူ့တွဲရဲ့သူ့တော့ကိုသူ့တော့မှာတော့တာနဲ့10ခုဒါကြောင့်ဦးဇင်းတို့ခန္ဓာကိုအခုတော့ရုပ်တစ်ခုနဲ့ပေါင်းတာမဟုတ်ဘူးဗျရုပ်အများကြီးပေါင်းလို့ဒီကိုကြီးကကြီးပြီးတော့သွားလာလှောက်ရှားပြောဆိုလို့ရတာပထဝီတစ်ခုနဲ့ရမလားမရဘူးစက္ခုမှာစက္ခုနဲ့ပတ်သက်တဲ့ပထဝီအုပ်စုနာအုပ်စုတော့ရုပ်အကုန်ပေါင်းလိုက်တော့ဘာဖြစ်သွားလဲရုပ်ကြီးဖြစ်လာတာပေါ့ဟုတ်လားမလားအဲဂျပလန်နဲ့မရုပ်ပဲနဲ့ဂျဟုတ်ဂျပန်နဲ့မရုပ်ပဲနဲ့ဂျပလန်နဲ့ရုပ်တော့သွားတာပဲဟုတ်တယ်မလားဒါကြောင့်မို့ကံကပေးတဲ့ရုပ်ကလတ်ရုပ်ဖွဲ့စည်းပေါင်းဘယ်လောက်လဲဟုတ်ဘူးမှန်တော့ဘာလဲဦးဇင်းတို့မွေးတဲ့ချိန်မှာသိရမှာဒါမမွေးခင်သိအောင်ကျူတင်ပြီးလုပ်ပြီးနေတာကံကိုလုပ်တဲ့ချိန်မှာလူတယောက်မွေးလာရင်ဘယ်ရုပ်တွေကြံခဲ့တဲ့ဆိုတာသိအောင်အဲ့ဆိုကိုကအဲ့ကံကိုကောင်းအောင်လုပ်ရမှာလေဒါကရုပ်ဖွဲ့စည်းကိုအရင်သိအောင်လုပ်ရတယ်ကံကြောင့်ဖြစ်တာကကိုယ်စီဘာလဲမျက်စက်ခုပြောမလားမျက်စိပြောမလားမျက်ခုတော့မပြောနဲ့နှစ်ခုစလုံးပါအောင်စက်ခုလည်းပါအောင်မျက်စိလည်းပါအောင်မျက်ခုတော့တူတူရောအဲ့လိုတော့မဟုတ်ဘူးဟုတ်တယ်မလားစက်ခုသောတာနာနာစေဝါကာယအေတိပုရိသခရယဇီဝိတဘယ်နှခုကိုအဲ့ဒါကဘာကြောင့်ဖြစ်ကံကြောင့်ဖြစ်နည်းတာမို့အဲ့ဆိုရင်ရုပ်ပေါင်းဘယ်လောက်ရှိလဲရှစ်ထိက80ကိုဆိုရင်80နဲ့9ခုတောင်ပေါင်းထားတာနည်းတာမဟုတ်ဘူးဒါတောင်ကံကပေးထားတာပဲရှိသေးတာဥဒုအာဟာရစိတ်ကပေးမဲ့ရုပ်တွေနဲ့ဆိုရင်ခန္ဓာကိုယ်ကြီးတစ်ခုဖြစ်တာမဆန်းဘူးဒါသူ့အလုပ်သူလုပ်တာပဲဘာမှမလုပ်ဘူးသူကရောထွေးတာမျိုးမရှိဘူးမျက်စိကမျက်စိတော့လို့နားကနားမလို့ဘလောက်ပဲအော်နေမျက်စိကကြားတယ်ဆိုတာမရှိဘူးသူကပါလေမြင်တဲ့အလုပ်ကိုပဲသူလုပ်မှာသူမျက်စိကရှင်သန်အောင်လုပ်တာမြင်ဖို့တူတယ်ပဲဒါဆိုရင်ကံကြောင့်ဖြစ်တာကံကြောင့်ဖြစ်တာကကိုခုနော်ရမယ်နော်ဦးဇင်းတို့ရုပ်ပိုင်းကိုလေ့ကျင့်သွားတာတစ်ခါတည်းအပြီးလေ့ကျင့်ပြီးတာပဲဒါကြောင့်မို့တစ်ခါတည်းအပြီးမေးပြီးသားဖြစ်သွားတာဟုတ်လားမလားနောက်ဦးဇင်းတို့တော့ကံကောင်းပါလေဒီတော့အော်ပြီးပြောနေရတော့တကယ်သာစေတနာမှန်နဲ့မေတ္တာထားပြီးတော့အသိရှိပြီးဦးဇင်းရမ်းတယ်ဘာကြောင့်အတ္တကြောင့်ဘာကြောင့်ဒါကြောင့်အော်နေရတယ်ဟုတ်လားမလားဒါကြောင့်ကိုသူများကိုပေးတာလောက်တန်ဖိုးရှိတာမရှိဘူးတန်ဖိုးရှိတာကိုမရှိတော့ဘူးဒါကြောင့်ဦးဇင်းတို့တန်တယ်အော်မှာပဲအော်ပြီးလာမကြသေးဘူးဘယ်နိုင်လုံးမှအော်လာအော်ပြီးလာကားစီးလာဒီရောက်တော့ပြန်အော်တယ်ဟိုရောက်တော့အော်စရာမရှိတော့ဘူးအဲ့ဆိုတော့ကံကြောင့်ဖြစ်တာ9ခုပြီးတော့စိတ်ကြောင့်ဖြစ်တာက6ခု10ခုကိုမမင်းနဲ့နော်10ခုထဲကိုမှဦးဇင်းတို့ပေါင်းထည့်သွားမှာစိတ်ကြောင့်ဖြစ်တာသုဒ္ဓဆိုတန်းနေပြောတာအထာဆိုရှစ်အဲ့ဆိုရင်ဘာပဲရှိမှာလဲအနုဘမရှိပါပဲသူတိတန်လေးနေတာသုဒ္ဓဒါကြောင့်သုဒ္ဓထကလကတခုဒါစိတ်ကြောင့်ဖြစ်တာအာဝိနိဘောကရောရှိပါလေစိတ်ကြောင့်ဖြစ်တတ်ပါရဲ့တဲ့ဒါဆိုရင်တတိထားကြပေါ့ကျမ်းမာရေးနဲ့ပတ်သက်တော့ကျမ်းမာအောင်လုပ်ဖို့ဟာစိတ်လည်းအရေးကြီးတယ်ဗျဆရာဝန်တွေယောဂကူတဲ့နေရာမှာရုပ်ကိုကူတာကနည်းနည်းစိတ်ကိုကူရတာကများရုပ်ကိုကူရတာလွယ်တယ်စိတ်ကိုကူရတာခက်တယ်တခါကျရင်မိုးရီထူပြီးကောင်းသွားတာလည်းရှိတာပဲ
ဆရာကျွန်တော်ဘာဖြစ်နေညာဖြစ်နေကျွန်တော်စိတ်ထိုးမဖို့ပြောင်းပါဆိုရင်မထိုးပါနဲ့စိတ်တော့မဟုတ်ဘူးအရင်ဆက်အဲ့လိုထိုးပြလိုက်ပြီးတော့တောက်သွားတာပေါ့ဒါကြောင့်စိတ်ကိုကူးတဲ့နေရာမှာယောဂကောင်းနေရှိတယ်ဗါလဲသောတာကလတ်ဆိုတာအာဝိနိဘောဂရှိပါကဦးဇင်းကျမ်းမောင်းအောင်လည်းထင်ပေးနိုင်တယ်ဒါကြောင့်ဦးဇင်းတို့သင်္ကန်းထဲမှာပါမှာလားစိတ်ကြောင့်ဖြစ်တဲ့ယုတ်ကံကြောင့်ဖြစ်တဲ့ယုတ်ဆိုတာရှိရမှာလားဒါကြောင့်မို့စိတ်ပြူတော့စိတ်ထောင်းတော့စိတ်ရဘာနဲ့ထောင်းတာလဲအာနဲ့ထောင်းတာအဲယုတ်ကိုဟုတ်တယ်လေစိတ်ကထောင်းတယ်ဆိုဘာစိတ်နဲ့ထောင်းတာလဲပြောတာအကုသိုလ်နဲ့ပြောတာမရှိဘူးလားဗျာသောမနတာဒေတိတံပယောအသင်္ခါရိအဲ့ဒါစိတ်ပြက်နေတာပြောနေတာလားပြောနေတာဘာနဲ့ထောင်းတာလဲဒေါသနဲ့ပါဒါကြောင့်ညီးမှုပေါ်လာလားပင်မလိုက်တာညောင်းလိုက်တာကျွတ်ဆိုတာအဲ့ဒါဘာလဲဘာနဲ့ထောင်းတာလဲညီးညူမှုငိုကြွေးမှုဖြစ်စေတာကဘာနဲ့ထောင်းလဲဆိုတာသိအောင်အဲ့ဒါစိတ်ကဘာစိတ်နဲ့ထောင်းတာလဲဒေါသစိတ်နဲ့ထောင်းရင်ယောဂမခံနိုင်ရင်ရေဝါထွက်လာတာမထွက်ဘူးလားမထွက်ရေထွက်လာပြောတာအောင်ဒုက္ခပဲစဉ်းစားနေတယ်ရေမထွက်ဘူးလားထွက်တယ်ဩဒုက္ခပါပဲလားမင်းထောင်းကြည့်တယ်ဦးဇင်းတို့ဆိုပါစို့အဖိုးတယောက်ဆုံးကြည့်အမေတယောက်ဆုံးကြည့်စိတ်ကဘာဖြစ်ယောဂဖြစ်တာလားယောဂကြီးတော့မဆိုင်ဘူးဦးဇင်းကဘာမှသိနေဘူးအီဘိုလာကြောင့်သိတာဘာလို့ဖြစ်လဲထောင်းကြောနေပြီတစ်ချက်ဝမ်းနေတာရှိတယ်ပုံကြည့်တယ်တနာပါလေဘာမှမဆိုင်ဘူးစိတ်ကမထောင်းရင်ရုပ်ကမဖြုံဘူးဒါပေမဲ့အဲ့ဒီထဲမှာကိုမျိုးတရားပါကြည့်ကိုမိမအမလီတေးကြတယ်ပြီးတော့မှတင်မတက်တော့တလားဘာထောင်းတာဒါကြောင့်မို့တတိထားရုပ်ကိုထောင်းလို့မရဘူးသူတန်းလေးနေတာဒါပေမဲ့အဲ့တန်းလေးနေတာကိုဘာနဲ့တော့ထောင်းတာလဲစိတ်နဲ့တော့ထောင်းတာတတိထားကြဒါကြောင့်ပြောနေပြီမြန်သေးလားမလို့လားကာမောင်ပြန်ပြီးတော့မပျော်လုံးလို့လေကတ်လိုက်သေးတာလေဒါကြောင့်အပျော်လုံးလို့မရဘူးအထောင်းလုံးလို့လည်းမြန်နေနဲ့ဘဝထောင်းပေါ့ဘာဖြစ်တော့အမေရဲ့ဘာညာပြီးပေါ့အဲ့ဒါစေတဇကလန်6စီဟာနံပါတ်1ပါလဲသောတာပတ္တကလန်အဲ့မှာစာမျက်နှာနံပါတ်က9ကိုစာအုပ်အဟောင်းတော့အသေးမဟုတ်ဘူးနော်အဲ့ဒါတတိပြေဦးမှာဘာကြောင့်လဲစာအုပ်ရဲ့အသေးတွေပြန်ရောက်နေပြီလေအသေးတွေပြန်ရောက်နေတော့အသေးတွေကပိုးဖို့ပြန်ရှာကြအသေးကိုလိုက်ပြီးအဟောင်းပြောင်းစေရမလိုသေးဘူးနောက်နေ့ကျရင်ဒီအားလုံးကအဟောင်းဖြစ်သွားမှာမလို့အဟောင်းကိုပြန်သုံးမှာပေါ့ဟုတ်တယ်မလားအဲ့ဆိုရင်သောတရကလတစီပြီးတော့ကာယဝိညာဉ်ဤနဝကပြောရမှာနဝကဆိုတာကိုအဲ့ဆိုရင်ရှစ်ခုကဘာလဲအာဝိနိဘောကဘာထက်ကာယဝိညာဉ်ပြောတာကိုမှန်ကာယဝိညာဉ်ဤနဝကဆိုကိုခုပဲရှိရမှာမဲ့လှုပ်ရှားနေတာပါလေကာယဝိညာဉ်အဲ့ဒါဘာကြောင့်ဖြစ်တာစိတ်ကြောင့်ဖြစ်တာအဲ့ဒါကြောင့်စေတစာကလဒါမဲ့တခုလည်းဖြစ်လို့ရပထဝီတိတက်ဖြစ်လို့ရတာမရဘူးပထဝီအာဘောတေဇောဝါယောဝဏဂန္ဓာရတဩဇာအဲ့ဒါကြောင့်လှုပ်ရှားကိုယ်ကောက်လို့ရတာအခုကိုယ်ကောက်လို့မရဘူးလားမြင်ကောမမြင်ဘူးလားမြင်ရတာဘာကြောင့်ဝဏစကူကြောင့်အာရဇာလေးတွေပဲမြင်ရတာကဘာကြောင့်မြင်တာကဘာကြောင့်စကားမတူပါဘူးဘုမာစကားဘုမာရှုပ်တယ်ဟုတ်တယ်မလားပြီးတော့ဝေစီဝိညာတိတတ္တဝေစီဝိညာတိတတ္တဘယ်နှလုံးပြသွားလဲဝေစီဝိညာနဲ့တတ္တတူလားအဲ့ဒါနှလုံးထက်တော့အဲ့ဒါဝေစီဝိညာတိတတ္တဒါတကကလဝေစီဝိညာဉ်ဥစ္စာတော့ဘလောက်ပဲလောက်လို့အတန်မထွက်ရင်အတန်ကြားလာမကြောက်ဘူးဝေစီဝိညာဉ်အဲ့ဒါပါဇာလောက်တာအတန်ထွက်လာတာဘာကြောင့်စိတ်ကြောင့်အတန်ကြောင့်ဒီလိုနေထွက်လာဒီနည်းနည်းတော့မှားနေနည်းနည်းလေးတော့လွယ်နေတယ်ဟုတ်တော့မလားကာယဝိညာဉ်တိကနဝကသူကကာယဝိညာဉ်ပဲလေဝစီဝိညာဉ်ကသူ့တက်ဖြစ်လို့ရလားတဏ္ဍာနဲ့တွဲမှာအဲ့ဒါမှဘယ်လောက်လဲ30အဲ့ဒါကစိတ်ကြောင့်ဖြစ်တာပြီးတော့လဟုတာတိကဘယ်နှခုရှိတယ်လဟုတာလဟုတာ
မစံနဲ့လေလဟုတာဘယ်နှလုံးရှိလဲလဟုတာမူဒုတာကံမညတ်တာဘယ်နှလုံးသုံးလုံးကိုရှင်းထက်တော့အဲ့ဒါဧကဒါတာလွဲလားလဟုတာဒီဆိုအာဒီကတခြားမဟုတ်ဘူးလဟုတာမူဒုတာကံမညတ်တာသုံးလုံးဆိုတော့ရှင်းတဲ့ကိုသုံးထက်အဲ့ဒါဘာပေါ့ဧကဒါတာဘာနောင်းဆောင်လဲလဟုတာဒီဧကဒါတာကကလတ်ဦးဇင်းတို့မြင်တာနှေးတာဘာကြောင့်ဘာကြောင့်လဲစိတ်ကြောင့်အမှန်တည်းကိုဦးဇင်းတို့ငါမင်းတိတိဆိုပါမြင်မြင်သွားလို့မရဘူးငါမင်းတော့အေးစေးတယ်သွားပူကြမှာလားမသွားဘူးလေလို့အမေဆိုတော့ကားက25ရက်လာ25ရက်ထွက်ကနေဘာဖြစ်လာဘာကြောင့်မြင်ရတာလဲစိတ်ကြောင့်ကားကြောင့်မြင်ရတာမဟုတ်ဘူးကားကြောင့်မြင်ရှိတဲ့ကားတွေအကုန်လုံးစင်းလို့ပြေးနေရမှာပေါ့စိတ်ကမှတ်ထားတယ်25မှာစီးမဲ့ကားအဲ့25မလာမချင်းအေးစေးတဲ့စကားပြောတယ်ငယ်ချင်းနဲ့အញ្ញသွားနေတာပဲဟိုမှာကားလည်းလာရောဘာဖြစ်လဲမမီမှာဆိုလို့ထုတ်ဆွဲပြီးတော့ပြေးတာအဲ့ဒါဘာကြောင့်စိတ်ကြောင့်အဲ့ဒါလဟုတာဒီဧကနာတာဘာနဲ့ပြေးမှန်းမသိဘူးဒါကြောင့်တတိကြဒါဆိုနောက်စဉ်းစားပြေးခံငါဘာနဲ့ပြေးပါလဲဟုတ်တယ်လေအဲ့ဒါပါအဲ့မင်းကြီးမေးတယ်ငါရုံးနဲ့ကွဲအောင်အဲ့ဒါနဲ့ကားကြိုင်ခဲ့မှာဟုတ်လားမလားအဲ့ဆိုရင်ဉာဏ်နာနေတာဘာကြောင့်စိတ်ကြောင့်ပြီးတော့ကာယဝိညာဉ်ပြုံးမယ်လုံးကြည့်နေကြတယ်ကာယဝိညာဉ်ထည့်လိုက်မယ်လဟုတာပါဆိုဘယ်နှလုံးဖြစ်သွားလဲလေးလုံးဆိုတော့ရှစ်တဲ့ကိုထက်အဲ့ဒါဘယ်လောက်ဖြစ်မလဲဒွါရပါဒါဆိုရင်ကာယဝိညာဉ်တိလဟုတာတိဒွါရတာကလတ်ဒွါရတာကလတ်12ခုပြောတာအဲ့မှာကြည့်လိုက်ကာယဝိညာဉ်လည်းရှိတယ်လဟုတာမူဒုတာကရှိရမလားဟာဒီလိုလေမြင်ခွာလေတချို့ကပြီးဒီလိုခေါ်လိုက်ရှိရမလားကိုအမြန်လိုချင်နေဆိုရင်ဘယ်လိုခေါ်အဲ့ဒါပါလေကာယဝိညာဉ်တိလဟုတာတိဒွါရတာကလတ်အဲ့ဆိုဘာလားကာယဝိညာဉ်ရှိရင်ဝိဇ္ဇဝိညာဉ်ရှိမင်္ဂလာတော့မင်္ဂလာမရှိဘူးလားလာပြီကောင်းမှာဒါကြောင့်ကိုလုံးနေတဲ့အလုပ်အားလုံးကိုပေါ်လွင်စေတာဟာရုပ်ပဲဒါပေမဲ့ကိုဘာမှန်းဒါကြောင့်ဘာမှမသိတဲ့နေရာသွားဟုတ်လားမလားဒါဆိုကာယဝိညာဉ်တိလဟုတာတိဆိုကာယဝိညာဉ်တစ်ခုလဟုတာမူဒုတာကံမညတာ3ခုပေါင်းတော့4နဲ့8ပေါင်းရင်7ပြီးရင်လာပြီဝေစီဝိညာဉ်ကဘာနဲ့တော့တွေ့ရလဲဒါအဲ့ဆိုဘယ်နှလုံးဖြစ်သွားလဲနှလုံးလဟုတာမူဒုကံမညတာနဲ့တော့ပေါင်းတော့3လုံးအဲ့ဆိုပေါင်းရင်5လုံး5နဲ့8ပေါင်းရင်73ကိုပါဠိလိုတေရပါအဲ့ဆိုရင်ဝေစီဝိညာဉ်တိသန္တာလဟုတာတိတေရတာဖုံးမကြည့်လိုက်လေမင်းမြင်လာသမှာကွာမင်းခေါ်နေအောင်ဘာဖြစ်နေတူလားဒီငယ်ချင်းကလာလမ်းမှာကွာဆိုတာတူလားမတူဘူးအဲ့ဒီမှာလင်းမြန်မှုပါမပါနောက်ဆက်တတိထားမင်းကိုငါကဝေစီဝိညာဉ်တိသန္တာလဟုအဲ့ဒါနဲ့ခေါ်လို့ဆိုအဲ့ဒါဘလို့ဘာပြောမှန်းဒီမှာပေါ့လာမှာမဟုတ်ဘူးဟုတ်လားမလားဝေစီဝိညာဉ်တိသန္တာလဟုတာတိတေရတာကလတ်အဲ့ဆိုရင်အဲ့ဒီကလတ်6မျိုးကဘာကြောင့်ဖြစ်အဲ့ဆိုသူတို့အတိသာထားပြီးတော့ငါတို့လှုပ်ရှားနေတဲ့အချိန်မှာငါတို့ရုပ်တွေကဘာကြောင့်ဖြစ်အဲ့ဒါကိုသိရုပ်ဖြစ်တာသိရင်ဦးဇင်းတို့အခုဆိုရင်နေတယ်ဘာကြောင့်ဆိုရုပ်နာမ်ကိုခွဲခြားပြီးသိဖို့ဆိုတာတာမန်ဉာဏ်မဟုတ်ဘူးဘာဉာဏ်လဲဝိပဿနာဉာဏ်ဝိပဿနာဉာဏ်နာမတော်ပြည့်စေရလေဒါကြောင့်မို့ဝိပဿနာရှုတယ်ဆိုတာအရန်လွယ်တဲ့ကိစ္စရဟန္တာများလမ်းလျှောက်လဲရတာပဲအိမ်လဲရတာပဲဒီပုဂ္ဂိုလ်ကလမ်းလျှောက်လဲမေးနေတာပဲအိမ်လဲပျော်သွားတာပဲဝိပဿနာဆိုတကယ်မခက်ဘူးဘယ်မှာရှိတာပြခန္ဓာမှာရှိတာကိုပြတာအခုကြည့်လိုက်လေရုပ်ရဲ့လှုပ်ရှားပုံဘာကြောင့်ဖြစ်စိတ်ကြောင့်ဖြစ်တဲ့ရုပ်တွေကသောတာကလတ်လည်းဖြစ်တာပဲပြီးတော့ဗာလဲနောက်ထပ်
ကာယဝိညာဉ်တိနဝကဝစီဝိညာဉ်တိသတ္တဓာတကလောဒာတိဧကာဓာတာကာယဝိညာဉ်တိလောဒာတိဘာသာဝစီဝိညာဉ်တိသတ္တလောဒာတိဧကာဓာဒါမဲ့အဲ့မှာပြောတာနည်းနည်းတော့ခက်မှာပေါ့ကိုယ့်ကိုမှတ်ထားယူ၈ပါးလည်းဖြစ်တယ်လို့ကာယဝိညာဉ်ထည့်ရင်ကိုဝယ်စီထည့်ရင်ဘယ်လောက်လဲအတန်ထွက်တဲ့ဆိုတာဒီထဲတော့မထွက်ဘူးဒါကြောင့်ဝယ်စီအစပ်ကိုဟားတယ်ပါထွက်လာတယ်ဒါကြောင့်ပြောတယ်ကိုဝယ်စီရဲ့တန်ကြရဲ့နောက်ထပ်၈ခုထည့်တော့ဆက်အတန်မှန်ရင်သိကြတယ်ဒါပေမဲ့ဥဒုကြောင့်ဖြစ်တဲ့အတန်လည်းရှိသေးတယ်ဒါကဘာလဲသိကြဖြစ်တဲ့ဥဒုကြောင့်ဖြစ်တဲ့အတန်ဖြစ်ကောင်းဟုတ်ဆိုတာအဲ့ဒါလာအောင်နောက်ထပ်အတန်တစ်မျိုးအဲ့ဆိုတော့ဦးဇင်းတို့စေတစာကလပ်6စီအဲ့ဘယ်နှစီရပါလဲဟိုဘက်က9စီဒီဘက်က6စီမှာရုပ်ပေါင်းဘယ်လောက်လဲ8ရယ်9ရယ်10ရယ်17ရယ်12ရယ်13ရယ်ကဘယ်လိုယူရမလဲဘယ်လောက်လဲ8 9 10 17 12 13ဘယ်လောက်လဲ46လောက်ငါပြန်ပေါင်းခိုင်းတယ်ဒီဘက်အိုးရှင်းရမယ်ဦးစင်စွမ်းသားသွားတော့ဖြစ်နေစွမ်းသားသွားတော့ဘုန်းကြီးရဲ့ထုံးစံကအသီးတွေပါဆိုကပ်ပြရလေအဲ့ဒါဦးစင်ကပ်ပြကိုတကားခေါ်လိုက်တယ်ကပ်ပြန်တော့ဦးစင်ပြန်တော့ကပ်ပြန်တော့ပြီလေဟာဘိုးပဲပြန်တော့ပြန်ဘိုးပြန်ခိုင်းလို့ပြင်တယ်ကပ်ပြန်တော့ရေးဆိုရင်ကပ်ပြန်မန်းနေဆိုမှာသူကတခါပြောလို့မရတစ်ခါပြောလို့မရကပ်ပြန်တော့ကပ်ဘုရားအခုလည်းအဲ့လိုပဲဦးစင်ကကိုပြောခိုင်းတယ်ဦးစင်ပြန်ပြောခိုင်းတယ်53နဲ့55နဲ့ရှင်းနေပေါင်းဆိုတော့63ဘုဘက်ကဘယ်လောက်89ဘုဘက်ကနဲတော့မုံတော့ရုပ်တွေပေါင်းလာဒီရုပ်ကြီးမပြည့်စည်တာနဲတော့နဲလေပဲပြတ်မလဲအကုန်လုံးပေါင်းလာတာလေသူ့အလုပ်ကိုလုံးနိုင်အောင်အကုန်ပေါင်းလာလို့အဲ့မှာငါမပေါင်းဆိုတာအရင်ရှင်းတယ်ငါအော်ဒါလားဘယ်သူအော်ဒါလဲဝစီဝိညာဉ်တိတာတာဓာတကငါခေါ်တာလားအဲ့ဒါပါလေဝစီဝိညာဉ်တိတာတာလောဒာတိတိရတာအဲ့ဒါခေါ်တာလေအော်ဒါလားခေါ်တာနဲ့အော်ဒါတူလားမတူဘူးနော်အော်ဒါပါလေဝစီဝိညာဉ်တာတာဓာတကခေါ်တာလားဗျာနေမှာဦးဇင်းတို့ဘာမလဲဒီအတန်နဲ့တူလားမတူလားဒီလိုတချင်းဆိုတာမှလားဦးဇင်းအော်လည်းပြောတချင်းဆိုတာလည်းအတန်မထွက်ဘူးလားအဲ့ဒါဘာနဲ့လဲဝစီဝိညာဉ်တိသာတာဒါတကတချင်းဆိုတာတကယ်ချင်းတွေကိုအတိတွေခေါ်တာလားခေါ်ရဆိုရင်ဘာဖြစ်လာဝစီဝိညာဉ်တိသာတာလောဒာတိတေရာအရင်ထူးဆန်းတာပဲဒီရုပ်တစ်ခုလုံးတာပြောတာပါဇက်နဲ့ခေါ်တာချင်းအတန်ထွက်တာချင်းတူရုပ်ဖြစ်တာချင်းတူလားမတူဘူးသားရည်လာရည်ပြောတာနဲ့ကိုယ်တချင်းကြီးတာနဲ့မတူဘူးတူလားမတူဘူးမတူမှန်းလဲပြီးအောင်လုပ်ထားကြအောင်ရုပ်တွေပေါင်းတော့ဘယ်လောက်ရှိနေလဲ150နဲ့ဦးဇင်းတို့မှဖြစ်နေတာဘူးမှဖြစ်နေတာကံစိတ်ကဘယ်လိုမှလဲမှာဒါမှယောက်ျားဆိုရင်တော့10ခုထပ်နောက်တာမိန်းမဆိုရင်10ခုထပ်နောက်တာဒါဥစဉ်ညင်းလို့မရအောင်ကံစိတ်ကဥစဉ်တို့မှာတွဲရဲပါပြီးသားပြီးတော့ဥဒုကြောင့်ဖြစ်တာက4အာဟာရကြောင့်ဖြစ်တာက2ဥဒုကြောင့်ဖြစ်တာကနံပါတ်1သောတာကလဒါလည်းပြောစရာမလိုပါဘူးဒါ8ခုအာဝိနိဘောဂယော8ပါပြီးတော့တတ္တနောကတွေ့ပြီလားဝစီပါလားတတ္တနောကဒါကြောင့်မို့ဒီမှာအတန်လေးအတန်လည်းပါသူပါဇက်ရှိလားကောင်းဝင်မတီးဘူးလားအဲ့မှာပါဇက်ပါလားမပါဘူးအဲ့ဒါတတ္တနဝကတတ္တပဲသူအတန်လည်းပါတယ်တတ္တထည့်လိုက်တော့ဘာဖြစ်လဲကိုပြသွားတာရှစ်ခုကိုမမင်းနဲ့နော်ရုပ်ရှစ်ခုကဘယ်လိုနည်းနဲ့မှကွဲလို့အဲ့ဒါအဲ့ဒီရုပ်ကိုပါဟောအဲ့ဒီရုပ်ကိုတစ်ခုထည့်သွားဥဒုမှာအဲ့ဒီရှစ်ခုတိတန်ရှိတယ်သူကသုံးဓာတ်ထက်ကလလို့သုံးတယ်အဲ့ဒါကိုတတ္တအတန်တစ်ခုထည့်လိုက်ရင်ကို
ပြီးတော့လဟုတာတိဧကာဓာတကကလတ်ဥဒုကြောင့်ဖြစ်တဲ့ထက်မှာလဟုတာမုဒုတာကမ္မယတာခဏပါ3ပါထည့်လိုက်ရင်ဘလောက်17တို့ထူးဆန်းတယ်17ပြည့်သွားပြီအဲ့ဒါဘယ်လိုရုပ်မျိုးလဲလဟုတာတိဧကာဓာစိတ်မပါဘူးသွားတာဉာဏ်နဲ့ဟာမရှိဘူးလားအတန်ထက်ဉာဏ်တော့ရှိနေပြီဘာလဲအတန်ဟိုလူစည်းတယ်ဟာပြောပါပြောတယ်မင်းရောက်နေပါတော့လို့လူစည်းတဲ့မှာလေးနေပေါ်နေမှလားအတန်ထက်ဆက်ဆဉာဏ်အောင်တော့သူတို့ထွင်နေပြီအဲ့မှာကြည့်လိုက်လေဟာဒါဥယူကြပြစ်သွားတယ်ပြောမှနေထိုးလို့လားမဟုတ်ပါဘူးအဲ့လိုပြောတာမဟုတ်လေနေကိုတက်တက်ဥဒုလို့ခေါ်တာမှမဟုတ်ပဲနဲ့ဟုတ်တယ်မလားအတန်နဲ့ဒါဥဒုလို့ခေါ်ဘာလို့ခေါ်တာသူ့သဘာဝလေဟုတ်တယ်မလားဒါကြောင့်ကားတို့ပြီးရင်လေရင်တို့ဟာရုပ်သိတဲ့သူတို့မမြန်ဘူးလားလောတာမုဒုတာကမ္မယတာပြီးတော့နောက်ထပ်ရုပ်ရှိခုနဲ့ပေါင်း17မမြန်ဘူးလားဆိုတော့မြန်တာပေါ့ဟိုဘက်တော့မမြန်သေးအဲ့တော့စီလေးထည့်ပြီးကားစီတော့ထည့်ပြီးတော့မရဘူးဘာမှပြည့်စီထည့်ရင်ဘာဖြစ်မလဲလေရင်လေးမှုတက်မှာရတော့မထည့်နဲ့အဲ့ဆိုရင်လေပြည့်ကြမှာမရဘူးရမ်းထည့်လို့မရဘူးပြီးတော့သန္တာလဟုတာတိဒေါတာတတ်အတန်အရင်မြန်တာကြည့်တယ်လဟုတာမှုတော့မရှိဘူးလားတတ္တမလားဘယ်နှခုလဲအားလုံးတတ္တတေလဟုတာမုဒုတာကမ္မယတာက3ပေါင်းတော့4နဲ့8ပေါင်းရင်7အတန်မြန်မမြန်မြန်တယ်မလားလဟုတာမုဒုတာကမြန်တာပြောတာမလားအတန်ဘယ်လောက်မြန်လဲဆိုတာကိုကပြောဒီမှာပဲရှိတဲ့လူကအတန်ဟိုဘက်ရောက်နေပြီလူနဲ့အတန်ဘယ်ပုံမြန်လဲတငယ်ချင်းရေးခေါ်လိုက်တာနဲ့ကိုကဒီမှာပဲရှိသေးတယ်သူကအတင်းပြောတန်းကြမှာလားသူပြောနေတာကိုပြောနေတာလေတူတန်သူကြားတာမလားအတန်အရင်မြန်တာဒါကြောင့်မို့သာဒလဟုတာတိဒေါတာပါကလတ်ဟုတ်တော့မလားအဲ့ဆိုရင်ဥဒုဇကလတ်4စီပြီးတော့အာရဇက2စီအစာကြောင့်ဖြစ်တဲ့ရုပ်အဲ့မှာသောတာလကကလတ်ဒါအမြဲတမ်းပါတယ်ပြီးတော့ပါတယ်လောတာတိဧကာဓာတာကကလတ်အဲ့ဒါတော့ပြောစရာကိုမလိုဘူးအစာကောင်းလေးစားရပြီဆိုရင်သူကလက်နေတာပဲဟုတ်တယ်မလားမစားခင်တော့တွက်နေတာပါပဲတွေးမဲ့ဆိုရင်လေတကယ်ကြီးဟာမင်းလာခဲ့တင်တာတွေးမဲ့ဆိုတာနဲ့တွက်နေမှလားအဲ့ဒါပါပဲအစာကြောင့်တွက်တာအဲ့ကြောင့်မို့မကောင်းတဲ့အစာကိုစားမြတဲ့သူများကျမ်းမာရေးမကောင်းတာမဆန်းပါစိတ်ပိုင်းဆိုင်လည်းကြောက်ကြသွားသလိုအစာလည်းလောတာမုဒ္ဒရှိဖြစ်တာအစာကလောတာမုဒ္ဒကံမြတ်တာဖြစ်စေတယ်ဒါပေမဲ့မကောင်းတဲ့အစာကိုစားရင်မဖြစ်စေတဲ့အတွက်ဘာဖြစ်လဲနေတယ်ဟဲ့ပြင်းပြင်းချောင်းနဲ့ဒါကြောင့်မို့ဥဒုဘောဇနံပိဥပါနေတရားပိစေနာဟုတ်တယ်မလားဥဒုဟာလည်းပဲလူတရားကိုပြောင်းရင်သာဖြစ်စေတယ်လို့အာဟာရကလည်းပဲလူကိုပြောင်းရင်သာဖြစ်စေတယ်ဒါကြောင့်မို့ကောင်းကောင်းလေးစားကြစားတဲ့ချိန်မှာလောဘနဲ့စားဒေါသနဲ့မစားနဲ့ဟုတ်တယ်မလားဒေါသနဲ့စားရင်အစာမြင်တတ်တယ်ပြောမှလောဘနဲ့စားလိုက်နေလို့မဟုတ်ဘူးလောဘသိတဲ့ကမနေဘူးဒေါသပါလာလို့ဒေါသဖြစ်မှမသိဘူးမလားမကျင်တဲ့လို့စားမိတာလို့သူများယူပေါ်မှာစိုးလို့မြင်စားတာလို့အဲ့ဒါရလောဘလားဒေါသမကျင်တဲ့တာလောဘကညင်သာလေးရယ်မပေးခြင်းတာကိုယ်ကိုစားခြင်းတာစိတ်ကိုကြည့်လိုက်သောမနတာဒေတိတံတယောအာသင်္ခါရိမကျန်းလားမကျန်းဘူးနုနုညံ့ညံ့ဒါကြောင့်လောဘနဲ့အေးအေးဆေးဆေးစားအေးအေးဆေးဆေးဝါအရင်မြင်မဝါနဲ့တတိယအောမဆိုလို့ဟောအောမဆိုလို့ယောဂဖြစ်ရင်ကိုယ်ပဲဖြစ်မှာအဲ့ဒါအာဟာရကနေရောလူတရားကိုနုညံ့မြင်သာကျမ်းမအောင်လုပ်ပေးမှာအဲ့ဆိုရင်စုစုပေါင်းဘယ်လောက်လဲကလပ်ဘယ်လောက်လဲကံကြောင့်ဖြစ်တာက9စိတ်ကြောင့်ဖြစ်တာက6ဥဒုကြောင့်ဖြစ်တာက4အာဟာရကြောင့်ဖြစ်တာက2သိသိကြကြလောက်ထားနော်လူတယောက်တရဝတကောင်မွေးတဲ့အချိန်မှာဘယ်ရုပ်တွေပါလာမယ်ဆိုတာဦးဇင်းတို့သိရမယ်ဦးဇင်းတို့မွေးတဲ့ဦးဇင်းတို့မသိလိုက်ဘူးလေအခုစာသင်တဲ့အတွက်
ငါအမေကငါ့ကိုမွေးတဲ့အချိန်မှာဘာတွေပါလာတယ်လဲဆိုတာကိုအခုပြင်ကြည့်လို့ရတယ်နောက်အမေမွေးလည်းပဲဘာတွေပါနိုင်တယ်ဆိုတာဦးဇင်းတို့သိရမယ်ကံကြောင့်ဖြစ်တာစိတ်ကြောင့်ဖြစ်တာဥဒုနဲ့အာဟာရကထားလိုက်ဒါကုနဲ့မဆိုင်ဘူးကံနဲ့စိတ်ကိုဒီကကြည့်ရမယ်ကိုလုပ်တဲ့ကံကမကောင်းရင်ကံမဇက်ကလတ်ကကောင်းစရာအကြောင်းမရှိဘူးကိုစိတ်ကမမှန်ရင်စေတဇက်ကလတ်ကောင်းစရာအကြောင်းမရှိဘူးအဲဆိုစလို့သွားကြည့်ရမှာပေါ့အဲ့မှာအဇာတာမဟေတာအတွင်းအပြင်ရုပ်အခွက်စီးကိုဦးဇင်းတို့ဖွက်ထုတ်မယ်အဲ့မှာသရဝါတွေရဲ့တန်တန်အဇာတာတန်တန်မှာရုပ်အခွက်စီးဘယ်လောက်လဲဒါကြောင့်ဦးဇင်းတို့ခန္ဓာကိုယ်ကျမ်းမာတန်စွမ်းကြည့်ပြီးတာမဆန်းဘူး21မျိုးလုံးအကုန်ပေါင်းထားတာဗျကံကြောင့်ဖြစ်တဲ့ရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဥဒုကြောင့်ဖြစ်တဲ့ရုပ်အာဟာရကြောင့်ဖြစ်တဲ့ရုပ်ဖွဲ့စည်းနေတယ်ဘယ်လောက်လဲကံကြောင့်ဖြစ်တာကစိတ်ကြောင့်ဖြစ်တာကဥဒုကြောင့်အာဟာရကြောင့်ပြီးခြင်းပြေးလာခြင်းလားအိတ်ခြင်းအားလုံးစင်းလို့လုံးမရဘူးလားအဲ့ဒါကြီးကြည်လာဒါကြောင့်ကိုပိုင်လို့ထင်လို့ရလောက်အောင်ကိုခန်းလို့ရနေတာဒါကြောင့်တဏှာဖြစ်တာပေါ့ငါရုပ်ပြင်လိုက်တယ်အန်ကြနေတာပဲတကယ်ကရုပ်မှာပါပြီးသားမှာလားဝဏပါပြီးသားမှာလားရုပ်ကမှာပြီးသားကိုယ်စိတ်ကတဏှာကမလာဘူးထင်လို့သွားပြင်တော့ကိုဆိုးသွားတာရုပ်လာပြီးသားမှာလားဝဏဆိုတာပါလေအစင်းကြည့်လို့ရအောင်ရုပ်ကလုတ်ပေးပြီးသားဒါပေမဲ့တဏှာမြင်လို့တော့ကြည့်တာမျက်စိရွေ့လာလည်းမလာသေးဘူးအဲ့ဒါဘောကစပင်ဖြတ်ရတာမျက်စိဆွဲရတာနဲ့ရှုပ်ကုန်ရောအဲ့ဒါတဏှာရဲ့အလုပ်ကိုရုပ်ကလိုက်တော့ရုပ်ကဆိုးသွားအဲ့ဒီအတွက်ပိဿာရတဲ့ရုပ်ရအများကြီးပါရုပ်တွေပတ်စံရုပ်တွေလေပတ်စံမပြရဘူးလားပြရတာဗောစပင်ဖြတ်ရင်တရားကို3နိုင်ထိုင်ခိုင်းမထိုင်ဘူးစပင်ကိုပေါင်းစပင်ကိုဖြတ်ခိုင်း3နိုင် easy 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 ဟော3နိုင်ဘယ်နှစ်နိုင်ကြာမှလဲဆိုရင်9နိုင်ဆိုနည်းနည်းဆက်အောင်လား3နိုင်ဆိုအားရတရားထိုင်ဥစဉ်ဘယ်နှစ်မိနစ်30နည်းနည်းများနေထင်တယ်ဟောဖြည့်ရမယ်အဲ့ဒါမာနေတာပဲဟုတ်တယ်မလားအဲ့ဆိုတော့တရဝတက်ရှိတရဝရဲ့တန်တန်းမှာရုပ်ကလတ်လောက်ရမလဲ20နဲ့30အထီးမှာဆိုရင်အမမရဘူးအမမှာဆိုရင်အထီးမရအဲ့ဒါ20စီဟောမောဟုတ်တယ်မလားသူပြောတာကဘာလဲတက်ရှိတရဝမှာလို့ပြောထားတယ်ပဲ20စီရတာအဲ့ဒါဆိုကိုမှကြတော့20အဲ့20စီတော့သွားမလို့နဲ့နော်ပြီးတော့ပရိသန္တိအားဖြင့်ယစီကံတို့နာပင်တို့ပฏิတန်ဒီကလေးကနော်အဲ့ဒီကလေးကမျက်စိကန်းတဲ့သူနာမကြတဲ့သူဆိုရင်ဘာရောမလဲမျက်စိဆိုရင်သက္ကုတာတကနာဆိုရင်ဩဒါတကဒါရောနိုင်တာကိုပြောတာဒါပေမဲ့လောကတစ်ခုလုံးနဲ့ကြည့်ရင်ရောစရာအကြောင်းရှိတာသူရောပြီမဲ့ခုလူမရောဘူးလေဒါရောနိုင်တာမှတ်ထားတော့နောက်ထပ်မွေးတဲ့ချိန်ကိုစဉ်းစားကြည့်မယ်ပြီးတော့ဗေဒတန်တန်မှာကြတော့ဥဒုဇာသောတတကလတ်နဲ့ဥဒုဇာတတ္တနဝကကလတ်နဲ့စီဝေယဗေဒဆိုတာအပြင်သက်ရှိတာသက်မဲ့လားသက်မဲ့အဲ့ဆိုတော့ဥဒုဇာသောတတကလတ်ဆိုတာဥဒုကြောင့်ဖြစ်တဲ့ပိုင်းလေသောတတကလတ်အာဝိနိဘောဂါယောရှိပါသက်ရှိတာမရှိဘူးသက်မဲ့တွေ့ကြီးပဲအဲ့ဒီသက်မဲ့အရာအားလုံးကဘာစုနေရလဲအာဝိနိဘောဂါယောရှိပါပြီးတော့တတ္တထဲမဲ့ဆိုရင်နဝကဒါကြောင့်မို့အဲ့ဒီရုပ်တွေကအတန်ထွက်နိုင်တယ်ဘယ်ခေါက်ကြည့်လိုက်အတန်ထွက်တယ်ဒါကိုသွားခေါက်လို့ဒါပေမဲ့အဲ့စိတ်ကြောင့်မဟုတ်ဘူးနော်ဥဒုကြောင့်ဒါကြောင့်မိုးချင်းတန်ပြီးရင်ကောင်းဟွန်းတန်တစ်ခုနဲ့တစ်ခုဒေါမနဲ့ကြာလို့တန်ပေါ်တက်တဲ့အတန်အားလုံးကဥဒုကြောင့်ဖြစ်တဲ့အတန်လို့ပြောလိုက်တာ ਨੇ ဘယ်နှပါရှိလဲ9ပါအတန်တစ်ခုအာယုဘောကရောရှစ်လူတန်ဆိုရင်တစ်မျိုးဝဲစီပါလာတယ်ဟုတ်လားမလားကာသန်ခေါင်းသန်ပါလေအဲ့ဒါဘာကြောင့်ဖြစ်လူတန်ကစိတ်ကြောင့်အတန်ချင်းမတူဘူးဒါကြောင့်မို့သစ်ပင်တောတောင်မြေရေလေမီအလောင်းကောင်းမှလည်းပဲဘာရမလဲ
အဖကကလပ်ပဲပြီးတော့တစ်ပင်တစ်ကိုင်းတွေတစ်ခုနဲ့တစ်ခုကြိတ်တဲ့နေရာမှာအတန်မကြောက်လားဥဒုဇာတတ္တနဝကလပ်ပဲကြားမယ်နော်ပြီးတော့အထုမှတ်ချက်တွေကိုသိရမှတ်ထားကြဒါအထုမှတ်ချက်ဆိုရင်မေကုန်းပဲပြောတော့ကမမှတ်တဲ့ပုဂ္ဂိုလ်မိတဲ့ချိန်မှာလွဲရတယ်အထုမှတ်ချက်ဆိုရင်မေကုန်းပဲနှစ်ခါမပြောပြီးအဲ့လိုမမေးတော့ဘူးဘာလို့လဲအာဂါသတလို့ခေါ်တဲ့ပြိစိတာယောဂယုတ်ကလတို့ရဲ့အပိုင်းခြားတာဖြစ်တယ်ဒါအကြောင်းပြတော့ယုတ်ကလရဲ့အပိုင်းခြားဖြစ်သောကြောင့်အာဂါသဓာတ်ကဘယ်နှမှာမပါကလစီယမှာမပါအဲ့ဒါအကြောင်းပြပြီးတော့လက္ခဏာ၄ပါးကယုတ်ကလရဲ့ဖြစ်ပြီးပြည့်အမှတ်လက္ခဏာဖြစ်လို့အဲ့ဒါပေါင်းထားတာဖြစ်၍လက်ကောင်းဆိုတာဒါအကြောင်းပြဒါကြောင့်မို့ကလစီ20ဈေးမှာမပါဝင်တဲ့ရုပ်များကိုအကြောင်းပြရွေးလို့မေးခဲ့မယ်ဆိုရင်အကြောင်းမပါရင်မပေးအာကာသဓာတ်လို့ခေါ်တဲ့ပြိစ္ဆရာယုတ်ကဘာကြောင့်အပိုင်းခြားဖြစ်လို့ယုတ်ကလထဲမှာမပါလက္ခဏာ၄ပါးကယုတ်ကလရဲ့ဖြစ်တည်ပြည့်မှတ်လက္ခဏာများသာဖြစ်လို့အဲ့ဒါကအထူးမှတ်ချက်ဆိုတာကစာမေးပွဲအတွက်ပဲမေးပြီလို့မှတ်ထားလိုက်မမေးဘူးသိကြတယ်မေးမယ်လို့ပြောရင်မမေးဘူးမမေးတယ်မကြည့်ဘူးတွေးလာမရတော့ဘူးမေးပါပါတစ်ချိန်ချိန်ပေါ့အခုဦးစင်းတို့တွားတော့မယ်ခုနက20စီးကိုမမေးနဲ့တော့အဲ့ဒီ20စီးကရူပပေါ်တေကမှာရုပ်ဖြစ်တဲ့ခါမှာဘယ်ရုပ်တွေကပါဝင်မလဲဆိုတော့ဦးစင်းတို့သိရမှာဘယ်နှစီးလဲအားလုံး20စေကြောင့်ဟောမေးတာနဲ့တန်းထွက်တာပဲသူကတန်းစီမှန်းထားတာကိုကလေးလို့ကံကြောင့်ကိုစေကြောင့်6ဥဒုကြောင့်4ဘာသာကြောင့်ဟောမေးလိုက်တယ်စေကြောင့်ကို9တယ်ဖြေရမှာဘလို့မှလဲလို့မရဘူးတန်ခါမှလဲပြီးတော့အေးပေါ့လဲနေလို့မူးနေတာကိုမူးနေတော့လဲတာပေါ့ကံကြောင့်ကိုစေကြောင့်6ဥဒုကြောင့်4အာဟာရကြောင့်2ဥဒုနဲ့အာဟာရသိရေးမကြည့်ဘူးအခုဦးဇင်းတို့ကံကပေးတဲ့နေရာမှာဘာရုပ်တွေပါပြီးတော့ဘာရုပ်တွေကျန်နိုင်တယ်ဆိုတော့ဦးဇင်းတို့သိထားရမယ်အခုသွားမှာကရူပပေါ်တေကမအဲ့ဒါရုပ်ဖြစ်စဉ်ခေါ်တယ်ရူပကရုပ်ပေါ်တေဆိုတာဖြစ်တာရုပ်ဖြစ်စဉ်လူတယောက်မွေးလာတဲ့ချိန်သက်ရှိတော်ဝါတကောင်အမေရဲ့ဗိုက်တက်ကိုရောက်တဲ့အချိန်မှာဘာဖြစ်လို့တခုဖြည်းဖြည်းကြီးဝါလာတာလဲဘယ်ရုပ်တွေပါဝင်လာမှလဲဦးဇင်းတို့ပြိဿနဲ့မနေဘူးပြီမဲ့မနေဘူးဆိုတာကြောက်ကြိုင်းဆိုမနေဘူးလေနေဘူးလားဒါမှမမှန်ကြည့်လို့မရဘူးလားကိုမိမဖြစ်နေတာကိုသိနိုင်တယ်အဲ့ဆိုရှောင်လို့ရတယ်ရှာလို့ရတယ်အဲ့ဒါအပါတဲ့တစ်ခုပဲဒါကြောင့်မို့ဘီဓမာနဲ့ပတ်သက်ပြီးတော့ကောင်းကောင်းကျွမ်းကျင်တဲ့လူတွေဆိုရင်ရုပ်နဲ့ပတ်သက်ပြီးတတ်နိုင်တဲ့လောက်ထိနေဆိုတာရှိတယ်ကြံနဲ့ကြမ်းပါတယ်ဒါပေမဲ့အတိတ်ကအကံမကောင်းလို့လားမတတ်နိုင်ဘူးလေအတိတ်ကံကောင်းတဲ့ပုံကိုယ်တွေပစ္စုပန်မှာဉာဏ်နဲ့ထိနိုင်ရင်ရုပ်ကသိတဲ့အထိသုံးလို့ရတယ်ရုပ်ရဲ့သဘောကဖောက်ပြန်တဲ့သဘောရှိလို့နေကောင်းလားလို့မေးတာအလကားပဲရုပ်ကနေကောင်းတဲ့ထုံးမှရှိတာရုပ်ရဲ့သဘာဝကဖောက်ပြန်ရုပ်ကိုကဖောက်ပြန်တယ်ဒါကြောင့်မို့နေကောင်းလားလို့မမေးပါနဲ့တဲ့သုံးလို့ကောင်းသေးလားလို့မေးပါတဲ့ဟုတ်တယ်မလားဦးဇင်းတို့မွေးကလေးကပါလာတဲ့ရုပ်ကိုနေကောင်းလားမေးဘာထူးမှာနေကောင်းလားဆိုစိတ်မေးတာလားရုပ်မေးတာလားဘာမေးနေရှိလဲရုပ်ကမေးတာပါစိတ်ကမမေးဘူးမင်းစိတ်ကောင်းလားလို့မေးတာပဲဒီမှာယူအောင်မေးလို့လားဒါကြောင့်ဦးဇင်းတို့မွေးကလေးကပါလာတဲ့ရုပ်တစ်ခုကသေတဲ့နေရာကိုသွားနေတာဖြစ်တော့ဘာဖြစ်လဲဖောက်ပြန်ပျက်စီးနေတဲ့အတွက်နေကောင်းလားလို့မေးလို့မရဘူးသုံးလို့ရသေးလားသုံးရဒါတော့ရသေးတယ်တော်တော်လေးအဆင်မပြေတော့ဘူးကျွတ်ဖြစ်နေပြီဟုတ်တယ်မလားဒါကြောင့်ဆရာတော်ကပြောတယ်လူတွေကအမှန်လည်းမရှိဘူးကွာတဲ့သူတို့ရဲ့ခန္ဓာကိုသူတို့တရားပြနေတယ်တဲ့ဘယ်လိုပြလဲကျွတ်တော်လို့ဒီဘဝကနေတော့တန်ត្រာနဲ့ကျွတ်တော်ပြောတာမလားကျွတ်အေးအမေကအသက်ကြီးလာတော့လေဆိုတာ
အကူကိုပဲသူကခေါ်ဖို့စိတ်ကူးတယ်ညံနဲ့ထူဖို့သူစိတ်မကူးတယ်ပဲဘဝမှာအမြဲတမ်းလဲနေတတ်တယ်တဲ့ဒါကြောင့်မို့ခန္ဓာကိုယ်ကကြာလာရင်ဘာဖြစ်လဲသုံးလို့ကောင်းသေးလားမကောင်းတော့ဆိုသူတတိပေးပြီးမင်းမကြာခင်လဲတော့မှာကျွတ်တော့မှာမဟုတ်ဘူးလဲမှာအိမ်လိုပဲလေအိမ်အတန်ကြီးလာပြီဆိုဘာဖြစ်လဲလဲတော့မှာပဲရုပ်တွေကအတန်ပေးမှလဲတာပါဝုန်းနဲ့လဲပြောမှာပေါ့ဝုန်းနဲ့လဲဒါလေတိုက်လုံးရင်တော့မပြောတတ်ဘူးလေဒီပြင်းနဲ့လဲရင်အတန်ပေးပြီးလဲတာပါဒီတိုင်းပဲရုပ်ကလဲခံနေလို့ဆိုရင်ဘာဖြစ်လဲကျွတ်ပြီးကျွတ်အဲ့ဒါတော့မှအတိညာမလိုက်ပဲနဲ့မီးနေကောင်းလားဆိုအေးကွယ်နေလို့တော့ကောင်းတယ်စားလို့လည်းအဆင်ပြေတော့တကယ်မို့သုံးလို့ကောင်းသေးတာဟုတ်အသက်ကြီးတယ်လို့ဆိုရင်တော်တော်အဆင်မပြေတော့ကြာထိုင်လို့အဆင်မပြေဘူးတကယ်မလို့ဒါကြောင့်တချို့ပြောတယ်အသက်ကြီးမှတရားထိုင်တယ်ပထမရွယ်မှာဒုတိယရွယ်မှာတတိယရွယ်မှာပထမရွယ်မှာသေသွားမလို့ဘယ်သူမှမသိနိုင်တဲ့ဟာကိုအဲ့ဘယ်သူမှထွင်နိုင်တယ်အဲ့လောကနီတိလောကရဲ့အဆိုးဒါကြောင့်မို့ဓမ္မနီတိနဲ့ပြန်လိုက်ဒါကြောင့်ပထမရွယ်မှာလည်းပညာလည်းရှာတရားလည်းရှာဒုတိယရွယ်မှာဥစ္စာလည်းရှာတရားလည်းရှာတတိယရွယ်မှာတရားလည်းရှာတရားလည်းရှာဟုတ်တယ်အားလည်းဟုတ်တယ်မလားအဲ့ဒါကမြန်ကျွတ်အောင်ပြီးတာနဲ့တူတူပဲကျွတ်ဆိုအဲ့ဒါပြောတာဆရာတော်ကြီးကတော်တော်လေးကိုပြေဝါတဲ့ဆရာတော်ကြီးတွေပါပဲဒါကြောင့်မို့ဆရာတော်တွေနဲ့နေရတာတော့တန်ဖိုးရှိတာမရှိဘူးဗျတကယ်သူတို့နဲ့နေရတာနည်းနည်းတော့အသက်ကြီးလာရင်စီစာကြောင်းတယ်လေစီစာကြောင်းတော့မဟုတ်ပါဘူးတကယ်ကဦးဇင်းတို့မှာကံကြောင်းပေးတဲ့ရုပ်တွေကပျက်စီးလာရင်စိတ်တိုင်းမကြဖြစ်လာတယ်ဦးဇင်းတို့အိန္ဒိယပစ္စည်းမှာစိတ်ဝင်မပါဘူးလားအဲ့မှာကံကြောင်းပေးထားတာမှသူမပါဘူးလားပါတယ်အဲ့ဒီဇိမ်ဝါကအားနဲလာပြီဆိုရင်တဲ့စားတာရတာမတွေ့တော့ကြီးများတာမဟုတ်ဘူးသာသမီကိုမှီပြီးစားနေရတဲ့မိဘလောက်ဂုံငယ်တာမရှိဘူးဘာကြောင့်လဲကိုမွေးကိုကြွေးလို့ကြည်လာတဲ့ကောင်းရင်လေသူ့ကိုကမှီပြီးစားမှလောက်အောက်ကြတာမရှိဘူးလေမစားချင်ဘူးလေအဲ့ဆိုပါကြီးမများချင်ဘူးသူကဒါပေမဲ့စားလို့မှမရတာသားရဒါလေးစင်မပြေဘူးသမီးရဟောလေးစင်မပြေဘူးဒါပေမဲ့လုံတော့ကတော့စေတနာနဲ့လုပ်ပြတာပဲသူကသူတို့ထင်တာကသူတို့ရဲ့ရှာနဲ့သွားနှိုင်းတာလေသူတို့ရှာကခုသုံးတာမှာနှစ်30ပဲရှိသေးတယ်အဖွားရဲ့ရှာကနှစ်60ရှိနေပြီလေတူသေးလားဆိုတော့တူတော့ဘူးအရာသာခံပုံညမတူတော့ဘာကြောင့်လဲဆိုအဲ့မှာဦးဇင်းတို့ကံကြောင့်ပေးတဲ့ရုပ်ကအားနဲ့သွားတာအိန္ဒြိယပစ္စည်းပဲအစိုးရမှုအားနဲ့လာရင်ပစ္စည်းဖို့များတာပဲနိုင်ငံတစ်ခုမှာခေါင်းဆောင်ဖြစ်တဲ့အစိုးရပစ္စည်းရင်အားလုံးပစ္စည်းတာပဲတူတူပဲခန္ဓာကိုယ်မှာလည်းအစိုးရနေတဲ့ဇီဝိတရှာပတာရလေးပစ္စည်းသွားရင်ပစ္စည်းစားပြလိုက်ရင်ဘာထက်ရစားလို့မကောင်းတော့ဘာဖြစ်လဲသူကတကယ်တော့မပြောချင်ဘူးမပြောလို့လည်းမရစားလို့မှမရတာဒါလေးကမကောင်းဘူးကြီးကများလိုက်တာဘာဖြစ်လဲညာပြီအဲ့ဒါကြောင့်ရှင်မောင်ကလန်အမေကိုအဖေကိုဒုက္ခပြည့်တယ်ဖြစ်နေသွားကြုံဘယ်သူကြောင့်လဲမိမသူကြောင့်လားမဟုတ်မိမကမခံနိုင်တော့ဘူးလေမိမမခံတော့ပုံးနေဘွားရကြီးကိုများတကယ်ကြီးများတာမဟုတ်ပါဘူးသားကိုတောင်မှလက်ဖြတ်မတောင်းရင်လည်းမိဘကဘယ်လိုခေါ်လဲဟိုကျောင်းမခေါ်တာဘယ်လိုချွေးမှာအဲ့ဒါမသိဘူးလေဦးစင်းတို့သိတာဒါပဲသိတာလေဟုတ်မလားကျောက်ကလာကျောင်းကိုသိတာလေအဲ့ချွေးမာစီမှာတောင်းဆိုတာမဖြစ်နိုင်ဘူးလေကြာလာတော့ဘွားလည်းမခံနိုင်တော့ဘာဖြစ်လဲပြောတော့ဒုက္ခပေးတယ်ဖြစ်ရောက်ပါဒါကြောင့်မို့လူကြီးတွေကိုနားလဲအောင်ကြိုးစားပေးပါသူတို့မကြိုက်ဘူးထင်ရင်ဘာလေးကောင်းလဲဆိုတာကိုရွေးချယ်ပြီးကျွေးမွေးပါဗျာဒါမိဘရှိ10ပုဂ္ဂိုလ်များပေါ့လေဒါကဘာကြောင့်လဲဆိုတော့ရုပ်ရဲ့ချိန်လေးဟောက်ပြန်သွားတာဒါကြောင့်မို့နေကောင်းလားမမေးပါနဲ့သုံးလို့ရှားသေးလားကိုမေးပါဒီနေ့စားပြီးတော့အေးသင်သုံးလို့ရသေးလားအဲ့ဒါမရှိဘူးအခုရူပါပေါ်ဒေဂမရုပ်ဖြစ်စဉ်ဖြစ်မယ်ဆိုရင်ပုဂ္ဂိုလ်ကိုဦးဇင်းတို့ခွဲပြီးနားလည်ရမယ်ပုဂ္ဂိုလ်တယောက်နဲ့တယောက်ရုပ်ဖြစ်တာချင်းမတူဘူးဒါကြောင့်ပုဂ္ဂိုလ်က၄မျိုးအဲ့ဒါကိုယောနီလို့လည်းသုံးတယ်
တန်သေးတစားအညိကိုဆွဲပြီးပฏิစံဒီနေတဲ့သရဝအဲ့ဒါကဝါပင်ကြာပင်လက်မှုပင်ပြီးတော့ရွှွညွန်စားတဲ့ညိကပ်တွက်တာရရှိတဲ့အရာကိုမှီပြီးမှမွေးတဲ့သရဝမျိုးအဲ့တော့ဘုရမဝရီတို့ချင်းတို့ပို့လောက်တော့ပေါ့ဒါပြလက်ထက်မှာတော်တော်များများရှိတယ်ပြလက်ထက်မှာဆိုရင်ပောက္ခရတာဒီလေဒီလိုပဲစဉ်းစားမာနာအံဘာပါလီသူတို့ကအမေရဲ့ဘိုက်ကိုမကြိုက်တော့ဘိုက်ထဲမှာဆက်လာတော့နေတော့ညစ်ပတ်စုပ်ပြတ်တဲ့အရာကိုမကြုံချင်လို့သူတို့ကသစ်ပင်မှာပရိသတ်နေနေတာနောက်လူဘဝသွားပြီးနေလို့မရဘူးเนาะဘယ်နေလားအပေါ်နေလာမှကို့မှာရွေးချယ်ခွင့်အပေါ်နေလာမှရွေးချယ်ခွင့်ရှိတာအောက်ကနေသွားရွေးချယ်လို့မရဘူးကျွန်တော်ဟောလေးလို့ချင်းတယ်မပေးဘူးလေဘယ်ရမလဲလူချင်းလောက်ပါပြောမှာပေါ့အပေါ်နေလာရင်လူချင်းယူလေတူလားမတူဘူးတရောင်းသားတရားတောင်းတာနဲ့ဝန်ကြီးတောင်းတာနဲ့တူလားမတူဘူးဒါကြောင့်မို့ဒီYouTube မှာလည်းရှိတယ်လူတယောက်တည်းသူကစုံစမ်းတာဂိုင်းနဲ့ဆိုင်နဲ့လို့တော့ဖုန်းနဲ့ကျွန်တော်လက်စီပြတ်တော့နေပြီဘယ်သူမှဝင်မလို့ပေးကြတယ်အဲ့ဒီလူပဲစုပ်ပြတ်တဲ့ပုံစံနဲ့တောင်းလက်တောင်မကြည့်ဘူးတော်တော်အောက်စံကောင်းတဲ့အရာပဲဒါကြောင့်မို့နေနေရင်မရဘူးဒါကြောင့်ကိုယ့်ရဲ့ဘဝကိုအမြဲတမ်းမြင့်တင်ထားကြပါစိတ်နဲ့မြင့်တင်ပေါ့လေရုပ်ကိုသွားမြင့်တင်လို့မရဘူးမြင့်တင်ခြင်းနဲ့ဆိုရင်ဖဏထုလူစီးမှရမယ်အဲ့ဆိုရင်လမ်းလျှောက်ခဲ့ကိုကဖြစ်မှာဒါကြောင့်မို့ရုပ်ကိုမြင့်တင်လို့မရဘူးဘာဝင်မြင့်တင်လို့ရလဲစိတ်ကိုဒါမှလူရဲ့ဘာမြင့်တင်တာလဲငကဲရွှေကြိုးတွေသင်ပါမှာကြမှာအန်ဒရယ်ကိုဖိတ်ခေါ်တယ်ဆိုတော့သူတို့မသိဘူးအဲ့ဒီရုပ်ကြောင့်ဒုက္ခပြန်ရောက်တယ်ဒါကြောင့်မို့စိတ်ကိုပဲမြင့်တင်မှာရုပ်ကိုမြင့်တင်လို့မတူအိုလာရင်နားရဲ့တွဲလာမှာငယ်ငယ်တော့ဆိုရင်ငကလေးနဲ့ဟောင်းကြလို့နောက်အိုလာပါဖြစ်တယ်နောက်ဘောလည်းကျဲပြီးတော့ဒီလိုကြအဲ့ဒါလည်းပြင်တော့စင်တော့မယ်မပြောတော့ပါဘူးပြောလို့လည်းပုံပါပြီအဲ့ဒါတန်တေတစားဆိုတာကအညီကိုဆွဲပြီးမွေးတဲ့သရဝဩပပါတိကဆိုဥပပပိသနေနေတာဘဝကနေပေါ်လာပြောတာအဲ့ဒါနတ်တွေကပောက်လူသားငရေသားမြမာတွေသူတို့ကကံကအရင်ထူဆန်းတယ်ကံပေးလိုက်ပြီဆိုရင်အဲ့ဒီကံကြောင့်ဘဝတစ်ခုမွေးတဲ့နေရာမှာသုတိကြတာကလူသုတိဒါပေမဲ့အဲ့ဒီကံကအရင်ကောင်းရင်နတ်ပြိဿနေဖြစ်ရင်ဘဝနဲ့ပဲဘာမှလုပ်เสียမလိုဘူးနောက်အဲ့လိုဘဝနဲ့ပေါ်အောင်ကောင်းလွန်းရင်လည်းဘဝနဲ့ပေါ်တယ်မကောင်းလွန်းရင်လည်းအဲ့မဲ့ဘဝနဲ့ပေါ်တယ်ပါမလားဘယ်ဘဝကိုကြိုက်တယ်ငရေသားလည်းဘဝပဲမှလားငရေသားလည်းဘဝနဲ့ပေါ်တာပဲတော်တော်ဘဝတာဘယ်ဘဝကြိုက်တယ်တော့မသိဘူးကိုရွေးရတော့ကိုရဲ့စိတ်လိုက်ဘဝခံမှာပဲအဲ့ဒါဘဝနဲ့ပေါ်တာပါလေဩပါပါတိကကတော့ပြီးတော့ဇလာဘူးဇဆိုတာပါအိမ်မှာနေတာသူကအမေရဲ့ပါအိမ်ထဲမှာနေတဲ့တော့ကိုဇလာဘူးဇပြီးတော့အန္တဇာဥမာနေတာဥမာမွေးတဲ့တော့လည်းရှေ့မလားကျဲတို့ငှဲ့တို့ပြီးတော့အများကြီးမလားဥမာနေတာအဲ့ဒီဥမာနေပြီးတော့အမေရဲ့ဗိုက်ထဲမှာနေဘယ်ထက်လာဗိုက်ထက်ကလာလို့သူ့ကိုပါဟောဂဘာတေယဂဘာဆိုတာဗိုက်ပြောတာဗိုက်ထက်ကနေတော့မွေးတာဥလည်းဗိုက်ထက်ကမွေးရမှာလားသူကနှစ်ဆင့်ဒါကြောင့်သူကဒွိဆိုတာနှစ်ဇာဆိုတာဖြစ်တာနှစ်ခါပြရတာအမေဗိုက်ထက်ကတစ်ခါပြီးတော့ဥထက်ကတစ်ခါအဲ့ဒါလူမရှိဘူးလားရှိပါတယ်ဘယ်လိုချက်တီကိုသမိုင်းပြရမလားချက်တီကိုသမိုင်းဘယ်နေမွေးရလဲပရမနဂါဘိုင်ထဲမှာမလားပြီးတော့မွေးမှာအဲ့ဒီဇက်တော်တွေအများကြီးရှိတယ်လူလဲဥကမွေးတယ်အဲ့ဒါပြောတယ်ဘယ်ဥကပေါ်လဲမသိဘူးပဲသူတို့မသိလို့အဲ့ဒီလူတွေကထူခြားတဲ့လူတွေပဲဖြစ်တာဥကပေါက်တဲ့လူကတော့မကြလို့မပါဘူးဗျာဘုရားဇက်မှာလည်းအဲ့လိုပဲလေဟုတ်တယ်မလားဥကမွေးတာပဲနဂါနဲ့လူနဲ့ရမှာနော်နဂါချင်းရတော့တော့မထူဘူးနဂါနဲ့လူနဲ့နေမနဂါဥကမှာမွေးလူကလေးမွေးတယ်အခုခေတ်ဘယ်လိုရုံမှာတော့အခုမွေးနေတာဘိုင်းနဲ့မွေးတာအဲ့ဒါကြောင့်
ဘယ်ဥကမွေးလဲမသိဘူးနာစရာလို့ထင်တာတကယ်နာစရာမဟုတ်ဘူးအစင်ရှိတဲ့ပုံပုံမျိုးမှာတက်ထီရဆိုရင်သိမှာပါပြန်ဖတ်လိုက်ကြပြန်မတွေ့ပါဘူးအဲဆိုရင်ပုံပုံမနေရောက်ဒီရောက်ဘယ်သူတွေလဲသံဃာဩဘာပါတိကသလာပုဒ္ဒါအာရကသံတေဇာဆိုတာကအညှိကိုဆွဲပြီးဖြစ်တဲ့တရားဝါဩဘာပါတိကဆိုတာဘဝကနေပေါ်တဲ့တရားဝါသလာပုဒ္ဒါဆိုတာစားအိမ်တော့အမေရဲ့ဘိုက်ထက်လို့ပြောလို့မရဘူးเนาะဥလည်းအမေဘိုက်ထက်ကပဲပြီးတော့ဥကဝေးတဲ့တရားဝါအမေရဲ့ဘိုက်နဲ့ဥကတစ်ခုတည်းပေါင်းရင်ကဘာတရကအဲ့ဆိုရင်ပုဂ္ဂိုလ်3ယောက်သို့မဟုတ်4ယောက်4ယောက်ပြောရင်ဇလာပူဇာနဲ့အန္တဇာ3ယောက်လို့ပြောရင်ကဘာတရဒီလိုဘယ်ကမွေးစဉ်းစားရသေးတယ်ဘယ်ကမွေးဆိုအမေကိုသတိရရင်တန်းပေါ်မှာပေါ့ဥကမွေးရတာဇလာပူဇာဒါဆိုရင်ဘယ်နဲ့ကိုထည့်လို့ရလဲကဘာတရအဲ့ဆိုရင်ရပြီနော်ကြည့်မယ်ပုဂ္ဂိုလ်နဲ့အမျိုးဆက်ဘုံမစိုးကျင်လိုက်ပါတဲ့ကျွင်းတဲ့ကာမနဲ့မြမနေဇာမတဏိကပိတ်တာအဲ့ဒါကမိသေးရဲ့ခေါ်တယ်နေရဲ့ဘုံသားကဥပပတ်ပရိသတ်နေတဲ့မျိုးကဘွားကနေပေါ်တာဘုံမစိုးမပါဘူးနော်ဘာလို့လဲကျန်တဲ့ကာမနဲ့မြမမိသေးရဲ့နေရဲ့ဘုံသားတမျိုးပဲရတယ်ဥပပတ်ပရိသတ်တွေဘွားနဲ့ပေါ်တဲ့တမျိုးပဲရတယ်ပရိသတ်တွေဘယ်နှမျိုးရှိ၄မျိုး၄မျိုးမှာသူကတမျိုးပဲရတာနော်ဒါကြောင့်တတိချာပရိသတ်တွေတမျိုးနဲ့သာမွေးနိုင်တဲ့တရားဝါဘယ်သူလဲဒီကမှာတတိကပိတ်တာနေရဘုံသာဘယ်ခုလဲတင်းနေတော့လေးမှန်စာပဲဘုံမစိုးကျင်ဆိုရင်9မှန်စာပဲဟာပေးနေပြီထင်တယ်မဟုတ်ဘူးမပေးပါဘူးပြီးတော့ဘုံမစိုးနဲ့လူတိရစ္ဆာန်နေဇာမတတိကပိတ်တာတွေလွယ်ရင်ကျန်တဲ့ပိတ်တာအဲ့ဒီအားလုံးကယောနီ၄မျိုးနဲ့မွေးတယ်ဒါကြောင့်လူကဘွားကနေလည်းပေါ်တယ်တော့မှပါတယ်ဘယ်သူတွေလဲဘယ်သူတွေလဲကဘာဦးရူလာအဲ့ဒါဘွားနဲ့ပေါ်လာပေါ်တယ်ဒါကြောင့်လူကဥမာလဲမွေးတယ်အမေရဲ့ဘိုက်ထဲမှာလဲမွေးတယ်ပြီးတော့အညိမှာလဲဘဒုမဝဒီရဲ့သား900ကဘယ်ကနေလာအညိဆိုတာသွေးလဲအညိပဲမွေးတော့ငါဘယ်နှယောက်တယောက်တည်းမွေးတာမွေးတော့သွေးပါမပါအမေတွေပြီးဆုံးပါပဲအဲ့ဒီသွေးရမှာတစ်ဆင့်ပါဖြစ်တယ်490တန်လိုက်တာအဲ့လိုအမေမျိုးဖြစ်နိုင်ဘယ်တော့ကောင်းလဲသူသား900စလုံးကဘာဖြစ်လဲပိစေကဗုဒ္ဓမလေးပိစေကဗုဒ္ဓအမေရတော်တာမဖြစ်ဘူးမဖြစ်ချင်ကြဘူးလားအဲ့ဒါဘွားရှိသေးလို့ပဲသိကြတယ်အဲ့ဒီပုံမျိုးရဲ့တကယ်ကိုထူးခြားမှာဘုရမဝရီဆိုတာ तू ကဘယ်နဲ့မွေးတာလဲ तू လည်းပဲဂျာလာမွေးတာ तू လည်းတန်တေစားပဲ तू သား499ယောက်လည်းပဲထူးဆန်းတဲ့အမေပဲအဲ့ဒါ तू ကလမ်းလျှောက်ရင်ဂျာမန်ပေါ်တယ် तू ကလမ်းလျှောက်ရင်ဂျာမန်ပေါ်မှာပေါ့ तू သားရပါဘူးလေနဲအောင်နဲ့ဂျာမန်မဟုတ်ဘူးတခြားတာပေါ်သေးတယ် तू ကလမ်းလျှောက်ရင်ဂျာမန်ပေါ်တယ်တော်တော်ထူးဆန်းတဲ့မျိုးအခုကဲဆိုရင်မလေးကြီးလည်းမဖြစ်ချင်းအဲ့ဒီလိုခင်မျိုးမှာအဲ့ပုံမျိုးမပေါ်ဘူး history ကထူးဆန်းတဲ့အရာဆိုတာကထူးဆန်းတာကိုသဘောမကျတဲ့ခင်မှာပေါ်တာကံအရင်ကောင်းတဲ့ခင်မှာထူးဆန်းတာမကျဘူးစေတုံအကြောင်းရှေ့မှာနံပိတ်မှန်900ဖျားနဲ့အတူသံဃာများကိုပင့်ဖို့လာကြိုးတာဘယ်သူမှထွက်မကြည့်ဘူးအခုခင်များဆိုရင်လေရဟန္တာပြန်တယ်ဘာဖြစ်လဲရိုက်လိုက်မဲ့ဖြစ်ချင်းအဲ့ဒီခေတ်ကြည့်လားမကြည့်ဘူးဘယ်သူမှမကြည့်ဘူးသူမနာဒေဝီဆိုတဲ့ဘယ်သူရဲ့သမီးလဲနာရဘရဲ့သမီးသူကမိစ္ဆာဒိဋ္ဌိနဲ့ရပြီးတော့တခြားမျိုးကိုရောက်နေတာအဲ့မှာဘုရားပိတ်တာစိတ်နဲ့နှမ်းပိတ်တာသူရဲ့စိတ်ကိုသိနေတဲ့တရားမျိုးတော့ဖះနဲ့အတူယဟန်900ထိုင်ဖို့အတွက်ဇီတော်ကျောင်းရှေ့မှာဗိမာန်900လာထားဘယ်သူမှထွက်မကြည့်ဘာလို့ကြည့်မှာတောက်ထက်ကဘာဖြစ်လို့လဲဖ
4 ပုံ 3 ပုံကအရိယာတွဲစာကြည့်4 ပုံ 3 ပုံအရိယာတူတူဆန်းဆန်းထင်ကြည့်လားထင်မကြည့်ဘူးအထင်ကြည့်တာပုထုဇဉ်အယူတွေပဲကျန်တဲ့တပုံကျန်တဲ့မှာလားကျန်တဲ့တပုံကမတုံ့မှာမဟုတ်ပဲနဲ့အရိယာနဲ့ပေါင်းတဲ့လူကမရိုက်မလားတူတူဆန်းဆန်းသူတို့စီသွားစန္ဒာဘမထီတော့အချက်ကွဲတာအဲ့ရောက်တော့အချက်ကွဲတာစန္ဒာဘမထီမဖြစ်ခင်ဘိုက်ကလာအောင်ဖွင့်နေတာလေတခြားမျိုးသွားတော့ကြစ်တိုးဘိုက်လေးကန်ရင်1000ဘိုက်ရောင်ထွက်တာမြင်100ပေးရတောက်တိမျိုးရောက်ကိဦးမစားတော့ဘာဖြစ်လို့လဲကျောင်းတော်ကြီးနှစ်ခုရှိရတယ်တခုကစေတောင်ကျောင်းတော်တခုကကိုပါကျောင်းတော်နှစ်ခုမှာရဟန်းတွေအပြည့်ဖျားပါဝင်ဟောတဲ့တရားကသစ္စာတရားဘာလို့အစ္စရိယထူးဆန်းတဲ့အရာကိုစိတ်ဝင်စားမှာလဲဒါပေမဲ့ကိုယ့်ရဲ့အစွမ်းကြာသွားတဲ့အချိန်မှာထူးဆန်းတာကိုသဘောကျတယ်သူကထုံးစံအဲ့ဒီချိန်ကပါလေစိတ်စွမ်းအင်အရင်တက်နေတယ်သူတို့ကစိတ်နဲ့ကာယပတ္တိစိတ်နဲ့ပတ္တိနဲ့နေတဲ့ပုဂ္ဂိုလ်ကရုပ်ကိုကြည့်ဘာထုမှာမထူဘလူးမဝတီအဲ့ဒီခင်မှာပေါ်လာဘယ်သူမှကြည့်မှာမဟုတ်ဘူးအခုကမှပေါ်လို့တော့နောက်နေလိုက်မှာအမလီသိန်းတော့ခံရမှမသိဘူးကြားသိန်းလို့ဘယ်သူသိန်းတာကြားဇတ်တော်ရများတော်ရသွားမှာဖြစ်တယ်အဲ့ဆိုတော့ဘဝကနဲ့ပေါ်တဲ့တရားဝါကဘယ်သူလဲကောမဇုတ်ကျင်ကာမနဲ့ယမမိသေးရဲ့မေယတာနေသမတဏိကပိတ္တာလို့ပေါ်တတ်ရင်မိသေးရဲ့အဲ့တော့မိတွေ့တာမှမိသေးရဲ့သတိမေးနေတော့မတတ်နိုင်ဘူးဟုတ်တယ်မလားကြံတဲ့တရားဝါတွေကပါလေ4 မျိုးနဲ့ပဋိသန္ဓေနေနိုင်တယ်လာbienမယ်ပဋိသန္ဓေအခါပြောဖြစ်စဉ်ပဋိသန္ဓေအခါကိုပြောတာနော်တတိထားနော်စိတ်မှာကြည့်လိုက်ရင်ပဋိသန္ဓေကဘယ်ချိန်ပဲလဲသုတီးပြီးရင်ပဋိသန္ဓေခါမှာဦးဇင်းတို့သင်ခဲ့ပြီးပြီဥပတ်ချီပင်ရှိတယ်ဥပတ်မှာဘာရောက်စဖြစ်ကံစာယောစာဖြစ်ပြီးတော့ဘာယောကဖြစ်လဲဥဒုစာယောဖြစ်တယ်ကံပါလိုက်ဥဒုမပါလို့မရဘူးအဲ့ဒါဥဒုသိတဲ့ချိန်မှာသိရမယ်သိရင်ပါတယ်အာယုဥဒမာစဝိညာဏယရာကာယဇဟန္တိမံဆိုတာအာယုအသက်ရုပ်သက်နာမ်သက်ဥဒမကိုငွေကံနဲ့အတူပါလာတဲ့နွေးနေတဲ့ကိုငွေအဲ့ဒါပရိသန္တေရဲ့ဥပကလေးကပါလာတယ်အဲ့ဒီရုပ်သိတော့သိပြီပဲဒါကြောင့်မသူကပရိသန္တေခါရုပ်ဖြစ်စဉ်ဆိုတဲ့ဥစဉ်လို့ရင်ကလေးကပြုတ်ခဲ့ပြီးမှလားကံစေဥဒုအာဟာရဘယ်ချိန်မှာစပြည့်ကံကပရိသန္တေရဲ့ဥပစိတ်ကပရိသန္တေနောပထမဘဝင်ရဲ့ဥပကံစိတ်ဥဒုကြတော့ဥဒုကပရိသန္တေရဲ့ဥပမှာကံစားတေဇောပါဝင်တဲ့ဆိုတော့ဥပမှာဖြစ်တာပဲပြီးတော့အာဟာရဘယ်ချိန်မှာဖြစ်ပုဂ္ဂိုလ်တူလားအမေရဲ့ဘိုက်မှာနေတဲ့တရားဆိုရင်9ရက်3မော14ရက်အမေစားတဲ့အစာနဲ့စင်သွေးသားတွေရောဝင်သွားတာအဲ့ဒီချိန်မှာရောက်ဖြစ်အခုကြည့်မယ်တန်တေရဇနဲ့ဥပပတ်တရားဝါတန်တေရဇကဘယ်သူလဲအညမှာဆွဲတဲ့တရားဝါဥပပတ်ကဘဝနဲ့ပေါ်တဲ့တရားဝါအဲ့ဒီတရားဝါတွေကပဋိသန္ဓေခါမှာကြည့်နော်ယုတ်ကလလာပြီသကုသောတာဂါနာဇေဝကာယဘာဝဝတ္ထုဘယ်နှခုလဲသကုသောတာဂါနာဇေဝကာယဘာဝဝတ္ထုဘယ်နှခု9ခုအဲ့ဒါကအလွန်ဆုံးပဲ9ခုကအလွန်ဆုံးဒီထဲမှာရောနိုင်သေးတယ်9ခုကတပြိုင်နက်ထင်ရှားစွာပေါ်တယ်ဒါဆိုရင်နက်တွေကလူတွေကနဲ့နက်ပြစ်ဆိုတာစောင့်နေစရာလူသေးလားမပြည့်စုံပါနဲ့ကာယရောဘာဝရောဝတ္ထုပါမလားမျက်စိနားအကုန်ပါလေဘာလို့သေးလဲဦးဇင်းတို့ကသာစောင့်နေရတာဦးဇင်းတို့နဲ့သူတို့နဲ့မတူဘူးတန်တေရဇတော်ရဲ့ဒီတိုင်းပဲသူကထူးဆန်းတာပြောတာတ
တရားပင်မှာမွေးလည်းအကုန်ပါတယ်တော်ထူးဆန်းဘာမှမလုပ်ဘူးသူတို့အကုန်ပါတာဘယ်နှခုလဲသကုသောတာကာမစေဝကာယဘာဝဝိစုအဲ့ဒီခုနှစ်ခုကအလုံးအကျွံတော့အများဆုံးရရင်ခုနှစ်ခုပဲအဲ့ဒီထက်ကရောမယ်ဆိုရင်ရှိသေးတယ်အာကုသိုလ်ကံကြောင့်အာနာချွတ်တဲ့သူမှာဆိုရင်သကုနဲ့သကုရဲ့သောတာရဲ့ဘာဝရဲ့ဘယ်နှခုလဲဘာကံကြောင့်အာကုသိုလ်ကံကြောင့်တန်တေရဇနဲ့ဥပပပရိသတ်တွေနေတဲ့ပုဂ္ဂိုလ်မှာရောနိုင်တဲ့ရုပ်ကသကုသောတာဘာဝသုံးခုစလုံးလားဆိုတော့မဟုတ်ဘူးเนาะတစ်ခုခုရောနိုင်တယ်ဘာဝဆိုတာကယောက်ျားမဟုတ်မိန်းမမဟုတ်ပုဂ္ဂိုလ်ဆိုရင်အဋ္ဌိဘာဝလည်းပြောလို့မရဘူးပုံဘာဝလည်းပြောလို့မရတဲ့အတွက်သူကဘာဝရုပ်ချွတ်တဲ့ခေါ်တာအဲ့ပုဂ္ဂိုလ်မျိုးတွေအများကြီးပြီးတော့သက္ခုပရိသတ်တွေကလေးကသက္ခုမျက်စိပတာရမပါတာမျက်လုံးတော့ပါတာပေါ့အချို့မွေးကလေးကန်းတာရှိတယ်လေမျက်လုံးပါတာမျက်လုံးကိုပတာရပြောတာလားဒါကြောင့်မို့ဦးဇင်းတို့သက္ခုဒါတာကာကလပ်ကိုတည်ထားအဲ့မှာသက္ခုပတာရရုံမရှိလို့တော့အဲ့ဒါတကအသုံးမကြဘူးအဲ့ဒါဘယ်လိုပါတေးသေးချာချာမှတ်တော့တန်သေးတဲ့စားနဲ့ဥပပပရိသတ်တွေနေတဲ့သရဝါတွေကဘယ်နှခုရနိုင်ရောမယ်ဆိုရင်အာကြောင့်ရောဒါဆိုရင်ဦးဇင်းတို့နဲ့ဖြစ်ချင်တဲ့ပုံကိုများမျက်စိမမြင်နားမကြားပုံမြောက်တင်မြောက်မဖြစ်အောင်မလုပ်ရမှာလဲကုသိုလ်ကံကောင်းကောင်းလုပ်ထားဖို့လိုတယ်ဘာကြောင့်ရောတာလဲဒီနဲ့ကိုရေးပြထားတာဒါဆိုတော့ကံကိုထိန်းလို့မရဘူးလားရုပ်ချွတ်တက်တယ်ဆိုတာဘာကြောင့်ဒါပဲအဲ့မှာကံကြောင့်ဟုတ်မဟုတ်ကံမဇကလဘနစီရေကြည့်လိုက်သကုသောတာဘာဟုတ်လားဘာဝမဘာဟုတ်လားအဲ့ဒါဘာကြောင့်ဒါဆိုရင်ကံကိုပြောင်းထားရင်ရောစရာရှိလားမရှိပါဘူးအဲ့ဒါပဲဒါဥစဉ်တို့နောက်ထပ်ဘဝများရှိခဲ့မယ်ဆိုရင်ရုပ်ကနုရုဒ္ဓတို့လို့ဘယ်သူနဲ့နှိုက်မှာလဲနှိုက်စရာမရှိတော့ပါဘူးနုရုဒ္ဓခရနဲ့တော့နှိုက်နေပေါ့နော်နုရုဒ္ဓကတော့လူတိုင်းငေးရလောက်ပြီးတော့ရှင်မာကဲစီတို့လို့ရှင်မာကဲစီတော့ထမှာမနေတာသူ့လူရင်းမြင်အခုတို့ပြင်မှာဆိုလို့သူ့ကြောင့်မဖြစ်နေတယ်ယောက်ျားတရားကဲရောအဲ့ဒါကြောင့်တော်တော်ထူးဆန်းတာပြောတာဒါကြောင့်သူတို့ကပြင်းစုံလွန်တဲ့ဘဝနဲ့ဘဝထက်ကိုဝင်လာကြတာသူတို့အရိယာပြင်မှာအဲ့ယုံကြီးလှလာတာမဟုတ်ဘူးမွေးကလေးကဘာကြောင့်ကံကြောင့်အခုဦးဇင်းတို့မွေးကလေးကဘာကြောင့်မမေးတော့ဘူးဦးဇင်းတို့အဲ့ကြောင့်ပြင်လို့မဆုံးနိုင်ဘူးပြင်လို့မရတာမှမရပါဘူးယုတ်ကပြင်လို့ရမရရတယ်သင်္ကတာဟုတ်တယ်မလားဒါကြောင့်မို့အာကုသိုလ်ကံကြောင့်သကုသောတာဘာဝကြောနိုင်တယ်ဘယ်ပုဂ္ဂိုလ်တန်တေရဇနဲ့ပုဂ္ဂိုလ်အဲ့ဒါဦးဇင်းတို့လားအဲ့ဒါဦးဇင်းတို့ပြောလာမှာလာပြီကမ္ဘာတေကဘယ်နှမျိုးဘာလဲပါသလာပူဇာနဲ့အာဒေဇဆိုတော့ဆိုပြီးတော့မမေ့သေးဘူးစာအုပ်ကြီးပြောနေလို့တလားတော့မသိဘူးနှစ်မျိုးမှလားသလာပူဇာနဲ့အာဒေဇအဲ့ဒါပရိသတ်တွေကလလရေကြီးတည်တော့ခါနဲ့ဆိုကလလရေကြီးကိုဦးဇင်းပြောတယ်ရှိသေးတယ်အဲ့ကလလရေကြီးဆိုတာကသေးလေးသူကဘာလဲဆိုတော့နွားမှာမျက်တောင်ကြီးရှိတယ်တဲ့အဲ့ဒီမျက်တောင်ကိုဆွတ်နှုတ်လိုက်ပါတဲ့မျက်တောင်အရင်ထဲမဟုတ်ဘူးမျက်တောင်အဖျားနဲ့စီတဲ့ကိုစိန်လိုက်စိန်ပြီးဆွတ်တင်လိုက်ရင်ပါလာတဲ့စီလောက်ပဲကလလရေကြီးရှိတယ်အဲ့ဒါဦးဇင်းတို့ဘဝပဲအဲ့ကိုမသိလိုက်ပါဘူးကိုသိတဲ့ချိန်မှာဖြစ်တယ်ကြည့်ရင်မှလားမွေးတာတော့မသိဘူးငိုမှန်းလဲဟိုထဲမှာဒီထဲမှာလူလဲမသိဘူးဒါကြောင့်ဦးဇင်းတို့ဒီဘဝရောက်အောင်လဲအာဝိဇ္ဇာနဲ့လောက်ခဲ့တယ်ဒီဘဝတွေရောက်တုံလဲအမှောင်ထဲမှာပျော်တော့နောက်ထပ်လဲအမှောင်ထဲကိုသွားကြဟုတ်တယ်မလားဦးဇင်းတို့အခုအလင်းလေးပြလိုက်မှလားဒါကြောင့်အကန်းနဲ့မသွားကြနဲ့အလင်းနဲ့သွားကြက
ကလာလိုက်ဆိုအဲ့ဒါပြောတာတကယ်ကိုတစ်တစ်လေးတဲ့ဦးဇင်းတို့တိုင်းကြည့်လို့မရဘူးဒါဒီသိပ္ပံဉာဏ်ရှင်ရှာဖွေတွေ့ရှိပြီအဲ့ဒါလေးဒါလေးကဖြစ်နိုင်ခြေရှိတယ်ဒါသူတို့ကပါလဲသူတို့အကောင်လေးရှိတယ်လေသူတို့ကြည့်လို့ရမှန်ပြောင်းနေကြည့်တာလေရှိတယ်ဒါဒီတိုင်းကြည့်ရင်မရဘူးအဲ့ဒါကလာလာအရေးကြီးခေါ်တယ်အဲ့ဒါမရှိရင်ဘဝမရှိဘူးဘယ်သူအတွက်လဲကဘာပြေကဘိုက်ထဲမှာနေတဲ့လူတွေဘယ်လောက်ကြည့်လို့လဲ PC ညောင်းတော့လေနောက် PC ညောင်းတော့မှာဘယ်နှခုပါလဲကြည့်ကာယဘာဝဝတ္ထုဘယ်နှခု၃ခုကာယဘာဝဝတ္ထုခန္ဓာကိုယ်ပါမပါဘာဝယောက်ျားမိန်းမဖြစ်မဖြစ်ဝတ္ထုနှလုံးသားပါမပါအဲ့ဒီ၃ခုပါပြီလားအဲ့ဒါရုပ်ဘယ်နှဆက်30ဘာလဲကာယဒါသကဘာဝဒါသကဝတ္ထုဒီတော့ PC ညောက်တော့သိလေးမှတော့ဘယ်လောက်ရှိနေလဲကွာတော့ဥစဉ်ခန္ဓာကိုယ်မှာရည်တွက်နိုင်တယ်အဲ့ဒါဥစဉ်ဘဝစပြီးဒါပဋိသန္ဓေသုတိပိယနဲ့ပဋိသန္ဓေကကလလရေကြီးဆိုတာနဲ့ဥစဉ်ဘဝရှိနေတယ်ခန္ဓာကိုယ်ရှိမရှိရှိတယ်ယောက်ျားမိန်းမရှိမရှိရှိတယ်နှလုံးသားပါမပါအဲ့ဒါ၃ခုကညင်းလို့မရဘူးအဲ့၃ခုကတပြိုင်နက်ထင်ရှားစွာပေါ်တယ်တခါလေတဲ့အာဟုတုကံလေးဆက်ရင်ဘာရောက်ဒါဆိုရင်ကာယချွတ်တဲ့မှုရှိမရှိကာယချွတ်တဲ့မှုဘဝရှိသေးလားရှိတော့ပါဟရိယပါနဲ့ဘာပဲချွတ်တဲ့မှာလဲအဲယောက်ျားမပြီးမှာဒါကမ္မီသမီးစကားကမကျွမ်းပြီးပြီလေဟိုပြက်နေပြီပဲဒါဆိုဘဝတစ်ခုကသိသိရဖြစ်တာပေါ့ကံတစ်ခုမကျွမ်းတော့နဲ့လေရှင်းပြီဘာကံလဲအဲ့ဒါဆိုဘဝကလာပါနေမှာပဲလေဒါကြောင့်တတိထားပါဘာကံကြောင့်အာဟုတုကံကြောင့်အာဟုတုနှိမ့်ဆက်ပေမဲ့မပြည့်စည်တဲ့ကံကဘာနဲ့လဲဒီအဲ့ဒါတတိထားဟိုမှာဒီနဲ့ပြောတာတော့မမေးဘဲနဲ့နောက်ကဟာပေးသွားတယ်ဒုက္ခရောက်မှာရှားတာက3ခုဘာလဲကာယဘာဝဝတ္ထုအာဟုတုကံကြောင့်ရောမယ်ဆိုရင်ဘာဝဒါဆိုရင်နှစ်ခုကျန်တယ်အာဟုတုကံနှိမ့်ဆက်တာတောင်မှမရောဘူးကာယဒါကြောင့်တရိစ္ဆာန်မွေးတာလေအာဟုတုကံကြောင့်မှမလားဒါပဲလေဒါကြောင့်ကိုကံကိုမြင့်တင်ထားဖို့ပဲဥစဉ်တော့ပဋိသန္ဓေကလေးကပါလာတဲ့ရုပ်ဒါကြောင့်မို့ပဋိသန္ဓေအခါမရနိုင်တဲ့ရုပ်ကြည့်ပဲဆိုရင်သံတာသံဆိုတဲ့ရုပ်မရှိဘူးပြီးတော့ဝိကာရမှာပါပါတယ်ကာယဝိညာဉ်ဝစီဝိညာဉ်လောတာဒုဒ္ဒကံနာဒီရုပ်သစ်လေးမှာကာယဝိညာဉ်ဝစီဝိညာဉ်ရှိမရှိဘယ်လိုရှိမှာတော့မရှိနိုင်ဘူးလေဒါကြောင့်မရတာဘာမှမဆန်းဘူးလေပြီးရင်ဇရတာအိုနေတာအခုမှပြိဿန်ဒီနေစတာသိနေလားမသိဘူးရှင်နေတာပြောတာနော်ပေါင်းဘယ်လောက်လဲအဲ့ဒါဆိုရင်မှတ်ချက်ဆိုတဲ့အတိုင်းပဋိသန္ဓေအခါမှာမရနိုင်ဘူးဒီထဲမှာမိခွန်းရအများကြီးပဲဒီထဲမှာမိခွန်းအများကြီးပဲမိခွန်းကမေးခဲ့မဲ့ဆိုရင်အဲ့ဒီထဲမှာအများကြီးမေးစရာရှိတယ်ဒီလိုလေ့ကျင့်ခန်းကြရင်ပြန်လာလိမ့်မယ်ဒါမှသိသေးရကြမှတ်တာအဲ့ဒီမှာမှတ်20 30လောက်တောင်ရနိုင်တယ်အဲ့ဒီတနေရာထဲမှာတင်မယ်ဒါဆိုရင်တို့ပဋိသန္ဓေနေတဲ့အခါမှာဒါလည်းပဲဖြတ်မှဖြစ်မယ်တို့ဒီနေ့ကိစ္စရှိတယ်ပြောတယ်သံတေရဇာဥပပပရိသန္ဓေနေတဲ့တဏှဝတွေကသူတို့မှာပါလာနေတဲ့ရုပ်ကဘယ်နှခုသကုသောတာကာယစေဝကာယဘာဝဝတ္ထုတကယ်လို့အာဟုတုကံနှိမ့်ဆက်လို့ပျက်စီးမဲ့ဆိုရင်သကုသောတာဘာဝအဲ့ဒါကဘယ်သူအတွက်လဲကံတေရနဲ့ဒါဆိုရင်စာပြေရှင်ပဋိသန္ဓေနေသောအခါ၌ချွတ်တဲ့နိုင်သောရုပ်များစာပြေရှင်ဘယ်နှမှာပါလို့လဲဒါဆိုစာပြေရှင်ပဋိသန္ဓေနေတဲ့အခါမှာပါဝင်နေတဲ့ရုပ်အရေအတွက်30တော့ဦးဇင်းတို့ပြောတာ30ဘာတွေလဲကျုပ်30ကိုရေးပြမယ်30စလုံးရေးလို့ရမရဘူးဘာလဲ
ကာယတတ္တဘာဝတတ္တဝတ္ထုတတ္တအဲ့ဒီမှာအာဝိနိဘကရော7ပါးဇီဝိတတပါးကာယတပါးဘာဝတပါးဝတ္ထုတပါးဘယ်လောက်လဲပြောပါ8ရဲ့9ရဲ့3ရဲ့ဆိုတော့ကိုကြီးရတယ်8ရဲ့9ရဲ့ဆိုရင်8ရဲ့1ရဲ့ဆိုရင်9ရဲ့3ရဲ့ဆိုရင်တကယ်ကရုပ်ရည်တွဲနဲ့ဆိုရင်စနစ်ဒါပေမဲ့ရုပ်ကလန်နဲ့ဆိုရင်30သူကပေါင်းလို့မရလို့သူကကလန်လို့ပြောတာအဲဆိုဦးဇင်းတို့အမေရဲ့ဘိုက်ထက်ကိုဝင်ကြတဲ့ကဘာရုပ်တွေဖြစ်ကာယဘာဝဝတ္ထုအဲ့ဒီကာယဘာဝဝတ္ထုကြောင့်တိုးတက်လာမယ့်မျက်စိနားနှာခေါင်းရှားဦးအဲ့ဒါဦးဇင်းတို့ပြန်ကြည့်ရမယ်အဲ့ဒါဦးဇင်းတို့နောက်တစ်ပတ်မှပဲဘယ်နှစ်ရက်ဆိုရင်ခန္ဓာကိုယ်လေးကဘယ်လောက်ကြီးလာပြီဘယ်နှစ်ရက်ဆိုရင်ခန္ဓာကိုယ်ကဘယ်လိုပြောင်းလဲလာပြီဆိုတော့ဦးဇင်းတို့နောက်တစ်ပတ်မှပဲလေ့လာဒါလူသားတွေဦးဇင်းတို့လေ့လာပြီမယ်အဲ့ဒါကြောင်တွေခွတ်တွေတော့ဦးဇင်းတို့လေ့လာလို့မရဘူးသူတို့ကပြိဿန်တွေတစ်မျိုးမို့ဦးဇင်းတို့ကလူသားတွေပဲဒီကကြည့်ပြီးတော့လေ့လာသုံးသပ်ပေးမယ်ဒီတစ်ပတ်ဦးဇင်းတို့ပဋိသန္ဓေခါရုပ်ဖြစ်စဉ်အမေရဲ့ဘိုက်ထဲမှာပဋိသန္ဓေဝင်နေတာနဲ့ပါလာတဲ့ရုပ်နဲ့ပတ်သက်ပြီးဒီလေးသင်ပေးတယ်နောက်တစ်ပတ်ကြာမှဦးဇင်းတို့အခါဘိုက်ထဲကနေဘယ်လိုကြီးပွားလာတယ်ဆိုတော့ဦးဇင်းတို့ဖတ်ပြရမှာနော်အဲဦးဇင်းတို့ကြားလိုက်တာပေါ့ဒီကိစ္စရှိတယ်